ကြာသာပရိနေတိုင်းဘတ်စင်ကျင်းပါပြီအဘိဓမ္မာလက်တွေ့အတုံးချနိုင်တန်းပေါ့စိတ်တသိပ်ပိုင်းပျော်စိတ်တိုင်းကလည်းပဲအကုန်လုံးမကုန်သေးပါဘူးခြေပိုင်းကအကုသိုလ်စိတ်ကုသိုလ်စိတ်တော့ပျော်ရင်ကနေပြီးတော့ဒီဘက်ကျတော့သောပနစိတ်တသိပ်ကြီးပဲရောက်တာတတိအကြောင်းပြောနေတာတတိဆိုတာအပိလံပနလက္ခဏာရှိတယ်တဲ့ဘူတော်အတွင်မပေါ်လွင်ပဲအာယုန်၌ခိုင်မြဲခြင်းလက္ခဏာရှိတယ်ဒါရှင်းပြခဲ့ပြီအသံမောတရတာအာယုန်ကိုမပြောက်ပြက်စေခြင်းကိစ္စရှိတယ်ဒါလည်းရှင်းပြခဲ့ပြီအာရခပစ္စုပတ္ထာနံအာယုန်ကိုစောင့်ရှောက်တတ်သောတရားဟုယောဂီတို့ညံအားထင်လာ၏အဲဒီလိုလေးပြောပြပါမယ်ဒါကျေးဇူးတော်ရှင်တောင်မြုပ်ဘာသာတိကဆရာတော်ဘုရားကြီးရဲ့ရေးထားတဲ့ဘာသာတိကအဖွင့်ကိုကြည့်ပြောတာပေါ့လေအာယုန်ကိုစောင့်ရှောက်တတ်သောတရားဟုယောဂီတို့ညံအားထင်လာ၏အာယုန်ကိုစောင့်ရှောက်တတ်သောတရားလက္ခဏာရှိတယ်ရတ္တရှိတယ်ပစ္စုပ္ပထံရှိတယ်ပဒဋ္ဌံရှိတယ်လေးမျိုးဘယ်နှမျိုးလဲလက္ခဏာဆိုတာကဒီဓမ္မသဘာဝလေးတွေရဲ့သူလုတ်တဲ့အမှတ်သားပေါ့သူ့သဘောအမှတ်သားကိုပြောတယ်စိတ်ဆိုရင်ပြတ်တတ်တဲ့သဘောဒါသူ့ရဲ့အမှတ်သားပေါ့ဆိုပါတော့ဘယ်သူဆိုလို့ရှိရင်ဘယ်လူမျိုးဆိုရင်အသားဖြူတယ်ဘယ်လူမျိုးဆိုရင်အသားမဲတယ်ဘယ်လူမျိုးဆိုရင်အရက်ပူတယ်ဘယ်လူမျိုးဆိုရင်မျက်နှာက၄တောင်ဘယ်လူမျိုးဆိုရင်မျက်နှာကအရှည်ဆိုတဲ့အဲ့ဒီမှတ်သားတာတွေကိုလက္ခဏာခေါ်တာပေါ့မှတ်သားကြောင်းအမှတ်သားတွေပေါ့ဒီလိုဓမ္မသဘာဝတွေကလည်းပဲအဲ့လိုမှတ်သားစရာလေးတွေရှိတယ်ပတိရဲ့သဘောကအမှတ်ရစိတ်ရဲ့သဘောကသိမယ်ဘာကိုသိမှလဲဆိုမှအာယုံကိုသိတာပေါ့ဘာကိုအမှတ်ရလဲဆိုတော့အာယုံကိုအမှတ်ရတာပေါ့ဘာကိုခံစားမလဲဆိုတော့အာယုံရဲ့အရာတာကိုခံစားမယ်ပေါ့ဝေဒနာဆိုရင်လည်းဒီလိုဖြစ်တာကိုအခုဒီမှာကပစ္စုပ္ပန်ပြောပြီလက္ခဏာကိုသိသွားပြီရတ္တဆိုတာကအလုတ်ကိစ္စကိုပြောတယ်ကိစ္စပေါ့တတိလေးကဘာကိစ္စလုတ်တယ်လဲဝရိယလေးကဘာကိစ္စလုတ်တယ်လဲပညာလေးကဘာကိစ္စလုတ်တယ်လဲသူတို့ရဲ့အမှတ်သားလက္ခဏာကတတ္တသူတို့အလုတ်လုတ်တဲ့အလုတ်ကတတ္တအဲ့ဒါလက္ခဏာလည်းပြီးသွားပြီရတ္တဆိုတဲ့ကိစ္စလုပ်ငန်းလည်းပြီးသွားပြီနောက်ဘာဖြစ်လဲဆိုတော့အာရခပစ္စုပ္ပန်အာရခပစ္စုပ္ပထာနံဟိုတခါတုန်းကပြောခဲ့ပါလေတရားနဲ့ပတ်သက်ပြီးပြောခဲ့တယ်အာကာလုတ်တိယပစ္စုပ္ပထာနံနဲ့တကယ်တရားရှိလာရင်တရားရှိတဲ့အခါမှာတရားဓာတ်ကလေးဝင်လာရင်စိတ်ကမနှောင့်ကျဘူးတဲ့မညစ်ဘူးပေါ့ဘာဖြစ်နေလဲကြီးနေတယ်ပေါ့ကြီးတယ်ဆိုတော့အဓိပ္ပာယ်ကရှေ့ကပြောခဲ့ပြီးယုံနာကတစ်မျိုးယုံနာကလက္ခဏာကြီးတာကကိစ္စမနောက်ကျဘူးဆိုတာယောဂီတွေရဲ့ဉာဏ်မှာတနည်းပြောမှဆိုရင်အဲ့ဒီတရားရှိတဲ့ပုဂ္ဂိုလ်ရဲ့စိတ်အဲ့ဒီစိတ်မှာရှိတဲ့ဉာဏ်ကသူ့တရားဖြစ်မဖြစ်ပါဖြစ်လဲသိတယ်အဲ့ဒါလို့သိသွားတဲ့သဘောကတရားလေးဆိုပါဖြစ်လဲမနောက်ကျဘူးစိတ်ကိုမရှုပ်ဘူးမညစ်ဘူးပေါ့အခုတတိကြတော့အာရခပစ္စုပ္ပထာနာစောင့်ရှောက်တဲ့သဘောလေးရှိဘာလေးရှိလဲစောင့်ရှောက်တဲ့နေရာမှာနှမျိုးရှိပါတယ်အခုဒီမှာဆိုတာကအာယုံကိုစောင့်ရှောက်တာ။ဘာကိုစောင့်ရှောက်တာလဲ။အာယုံကိုစောင့်ရှောက်တာအာယုံကိုမပြောင်းမပြဲ့အောင်စောင့်ရှောက်တယ်လို့ဒီလိုပြောတယ်။နည်းနည်းဒီနေရာမှာအရေးကြီးတယ်။အာယုံကိုမပြောင်းမပြဲ့အောင်စောင့်ရှောက်တယ်။ဟိုတနေ့ကပြောခဲ့တဲ့ခိုင်မြဲတာ။ဟိုတနေ့ကပြောခဲ့တဲ့မပြောင်းပြဲ့စေခြင်း။အခုအာယုံကိုဗါလဲစောင့်ရှောက်တဲ့တရား။အာယုံကိုဘယ်လိုစောင့်ရှောက်တာလဲခိုင်မြဲအောင်စောင့်ရှောက်တာလားမပြောင်းမပြက်အောင်စောင့်ရှောက်တာလားဆိုရင်အာယုံပရမတ်ကသူ့ဟာသူဘာဖြစ်သွားလဲဖြစ်ပြီးပြက်နေမှာပဲပေါ်ပြီးပြောင်းနေမှာပဲထင်ရှားပြီးချုပ်နေမှာပဲဒါမြင့်ဒီအာယုံကိုစောင့်ရှောက်တဲ့တတိဆိုတော့ဗုဒ္ဓနုတ္တိပွားတဲ့ပုဂ္ဂိုလ်ဟာဗုဒ္ဓနုတ္တိအာယုံလေးပေါ်နေရင်ဘာရှိနေတာတတိရှိနေတာဒီအာယုံလေးမပြောင်းပြက်ဘူးဒီအာယုံလေးကိုဟိုပြောင်းလွင့်ပြက်စီးမသွားအောင်စောင့်ရှောက်နိုင်တဲ့တတိဒီပါလေတတိဒီလိုပဲစာကံလုတ်တိပွားတဲ့ပုဂ္ဂိုလ်အတွက်မိမိပြုထားပြုခဲ့တဲ့အကြောင်းနေနဲ့ပတ်သက်ပြီးတော့စာကံနဲ့အကြောင်းပတ်သက်ပြီးတော့အဲ့ဒါတွေကိုပြန်ပြီးတော့အာယုံပေါ်နေရင်မပြောက်ပြက်အောင်နေနိုင်ရင်ဗာလေအဲ့ဒါတတိပဲအာယုံကိုစောင့်ရှောက်တတ်တော်တရားဆိုတဲ့နေရာမှာတကယ်တတိကအာယုံကိုစောင့်ရှောက်မှလားစိတ်ကိုစောင့်ရှောက်မှလားလို့စဉ်းစားเสียပေါ်လားတတိဆိုတာကအာယုံကိုစောင့်ရှောက်မှလားစိတ်ကိုစောင့်ရှောက်မှလား
ဒီအာယုံနဲ့စိတ်နဲ့တော့ကွဲရမယ်နော်ဟုတ်လားအာယုံနဲ့စိတ်နဲ့တော့ကွဲလားဘုရားနုဒတိတော့ပွားဖို့မှာပေါ့အဲလွယ်လွယ်ပြောမယ်ကွယ်ဘုရားနုဒတိတွေဘာတွေခဏကတဏ္ဍာတတိကပြောရတာကခက်ချင်ခက်ပဲမိစ္ဆာတတိအရေးပြောမယ်ဒီကောင်မမကျေနပ်ဘူးဆိုရင်ဒီကောင်မတတိမရဘူးလားရတယ်ဒီကောင်မဆိုတဲ့အာယုံဘာဖြစ်လဲပေါ်နေတယ်ဟုတ်လားဒီကောင်မဆိုတဲ့အာယုံဘာဖြစ်နေလဲပေါ်နေတယ်အဲ့ဒီပုဂ္ဂိုလ်ဒီတတိမကောင်းနဲ့ကောင်းလားဘာဖြစ်ဒီအာယုံကိုမပြောက်ပြက်အောင်လုပ်ထားလို့ဒီ။ဘာနဲ့လုပ်ထားလို့လဲမိစ္ဆာတတိပါ။မိစ္ဆာတတိပါ။ဟောဒီကောင်မငါပေါ့ကျေးဇူးရှိလားပဲဆိုရင်ဒီအာယုံဒေါသဖြစ်เสียအာယုံမပြောက်ဘူးလားပြောက်ပါလား။ပြောက်သွားမှာ။ကျေးဇူးရှိသားပဲဟေးဆိုတဲ့ကိုသူတော်ကောင်းတက်ကလေးစိတ်ကလေးဝင်လာတာနဲ့ကိုစိတ်ကိုဝင်လာတာနဲ့သူတော်ကောင်းတက်ကလေးကျေးဇူးတိတက်တက်ကလေးဝင်လာတာနဲ့စောစောကဒီကောင်မဆိုတဲ့မကြည်နဲ့တဲ့အာယုံကမကျင်းနဲ့ဆရာအာယုံကပျောက်သွားရောဒါကြလို့အဲ့ဒီအာယုံကမပျောက်ချင်ဘူးဆိုရင်ဘာနဲ့ဆက်ကြည့်နေရမလဲမိစ္ဆာတတိမိစ္ဆာတတိမိစ္ဆာတတိပါတဲ့မကျင်းတဲ့စိတ်နဲ့ဘာလုပ်နေရမလဲကြည့်နေရသဘောပေါက်လားမသိဘူးတဲ့တလို့ပဲတဲ့မိမိတို့ဗုဒ္ဓနုဒတိပွားတဲ့အခါမှာစာကနုဒတိပွားတဲ့အခါမှာသံဃာနုဒတိပွားတဲ့အခါမှာပွားကျင်တဲ့ကမ္မထာအာယုံတစ်ခုခုကိုပွားတဲ့အခါမှာတဲ့အဲ့ဒီပွားလိုက်တဲ့အာယုံကိုမပြောက်မပြက်လေလေတတိကကောင်းလေလေမပြောက်မပြက်လေလေတတိကကောင်းလေလေလို့လူပါဖြစ်လေသိပါလေတဲ့အာထုတဲ့ယောဂီသိပါတယ်တဲ့တတိရှိတဲ့သူကသိပါတယ်တဲ့တတိတကယ်ရှိရင်အာယုံပြောက်မလားမပြောက်ဘူးလားမပြောက်ဘူးဟုတ်တယ်မလားအာယုံကဘလို့မှမပြောက်မပြက်ဘူးဘာဖြစ်လို့လဲဒီအာယုံကိုပဲစောက်ရှောက်တယ်ဒီအာယုံကိုပဲစောက်ရှောက်တဲ့သဘောမျိုးနဲ့ဒါတကယ်လို့များစောစောကမိစ္ဆာတတိကိုအသိဉာဏ်လေးဝင်ပြီးကျေးဇူးတိတတ်တဲ့စိတ်ကလေးဝင်တော့မိစ္ဆာတတိရဲ့အာယုံဘာဖြစ်လဲပျောက်မိစ္ဆာတတိရဲ့အာယုံပျောက်တာလားမိစ္ဆာတတိကိုကပျောက်သွားတာလားမိစ္ဆာတတိကိုကပျောက်သွားတာဒါအရေးကြီးတယ်မသေးချာတစ်ခုချင်းတစ်ခုချင်းကလုပ်ပါခဏတော့ဖြည်းဖြည်းပြောပြရစေကွယ်အရင်တစ်ပတ်ကတော့အားနဲ့ပါနေတော့မရအောင်ခဏလေးမြန်နောက်ကျလို့ဆုံးငတ်ခဲ့တယ်နေဆုံးမဖုံးပါဘူးသူကတုံနေတယ်မလုံနိုင်ဘူးကွယ်ဒါမဲ့ဩဒီမှာကတော့ဟိုတကယ်စိတ်ပါလက်ပါနဲ့လာကြတဲ့လူတွေဆိုတော့ကိုပင်မန်းလာပါဆန်းတော့ဟုတ်တယ်မလားအဲ့ဒါဩတေချာဟိုကပြောင်းလို့ဖြည်းဖြည်းပဲပြောမယ်ဒီလိုလူကြီးတွေမရတော့ဘူးကိုကကိုမလုံနိုင်တော့တာပေါ့လေဒါကပြောချင်လို့ပြောတာမဟုတ်ပါဘူးစောစောကပြောခဲ့တဲ့ဟာတွေခေါင်းထဲမှာကျက်သွားရင်ပြန်လျှော့ပေးလိုက်တာဟုတ်လားတတိဆိုတာနှစ်မျိုးရှိပါတယ်မိစ္ဆာတတိနဲ့ပမာတတိဘယ်နှမျိုးရှိနာမတတိနဲ့အာယုံကိုစောင့်ရှောက်တာကိုနားမလည်ပေမဲ့မိစ္ဆာတတိနဲ့တော့အာယုံကိုစောင့်ရှောက်တာနားလည်မကျေနပ်တဲ့လူအာယုံမပြောက်ဘူးဟုတ်လားမကျေနပ်တဲ့လူအာယုံမပြောက်ဘူးလောဘကြီးစရာအာယုံမပြောက်ဘူးအဲ့ဒါမိစ္ဆာတတိအကုသိုလ်ဖြစ်စရာအာယုံမပြောက်ဘူးအဲ့ဒါမိစ္ဆာတတိနာမတတိကပြောရင်ကုသိုလ်ဖြစ်စရာအာယုံမပြောက်ဘူးဒါနဲ့အဲ့ဒီအာယုံကိုမပြောင်းမပြက်အောင်ကိစ္စလုပ်တဲ့နေရာမှာဒီအာယုံလေးကအာယုံကိုစောင့်ရှောက်တဲ့သဘောဆိုတာမပြောင်းမပြက်အောင်ခိုင်မြဲအောင်ဖြစ်နေတဲ့သဘောလေးကိုစောင့်ရှောက်တတ်တဲ့သဘောလို့ယောဂီကထင်တာလေတဲ့ယောဂီရဲ့ဉာဏ်မှာထင်တာလေတဲ့အဲ့ဒါဒီလိုပဲဖြစ်တတ်ကြပါလေဒါပေမဲ့တခုတော့နားလည်အောင်ပြောမယ်ဒီပစ္စုပ္ပန်ထံကိုရှင်းဖို့အတွက်ဗဒ္ဒထံကိုရှင်းရပါအောင်လက္ခဏာဆိုတာကအမတ်သားရတ္တဆိုတာကလုပ်တဲ့ကိစ္စဒီဓမ္မတက်ကလေးတွေရဲ့ပစ္စုပန်ထံဆိုတာကဒီဓမ္မတန်လေးတွေရှိရောငါဘလို့လေးဖြစ်နေပြီရဲ့ငါဘလို့လေးဖြစ်နေပြီရဲ့လို့ကိုယ့်ဟာကိုသိနိုင်တာကပဲပစ္စုပန်ထံကုသိုလ်နည်းနည်းပြောမယ်ကွယ်ကုသိုလ်ပြောတာပိုကောင်းတယ်လက္ခဏာရတ္တပဋ္ဌာန်ပစ္စုပန်ထံကိုကုသလံကုသိုလ်ဆိုတာကအကုသလဝိဒ္ဓံတမရတ္တံကုသလံကုသိုလ်ဆိုတာကအနာဝိဇ္ဇဒုက္ခဝိပါကလက္ခဏာတဲ့ကုသိုလ်ဟာအပြည့်ကင်းပြီးစိတ်ချမ်းသာတဲ့အကျိုးပေးတယ်တဲ့ကုသိုလ်ဟာအပြည့်ကင်းပြီးချမ်းသာတဲ့အကျိုးပေးတဲ့လက္ခဏာရှိတယ်တဲ့ကုသိုလ်မှရင်ဘာဖြစ်မလဲအပြည့်ကင်းတယ်ချမ်းသာတဲ့အကျိုးကိုပေးတယ်အဲ့ဒါဘာရဲ့လက္ခဏာလဲကုသိုလ်ရဲ့လက္ခဏာအပြည့်လည်းမကင်းဘူးဒါမှမဟုတ်အပြည့်ကင်းပြီးတော့လည်းချမ်းသာမှုမရပါဘူးဆိုရင်အဲ့ဒါပါလေကုသိုလ်မဟုတ်ဘူးကုသိုလ်ကပိုတိတာလွယ်ပါလေဒါကုသိုလ်ရဲ့လက္ခဏာဒါမြင့်ကုသိုလ်ရဲ့လက္ခဏာပြီးတော့ကုသိုလ်ရဲ့ရတ္တကုသိုလ်ရဲ့ကိစ္စကုသိုလ်ရဲ့အလုကုသိုလ်ဘာလုပ်တလေတဲ့အကုသလဝိဒ္ဓံတနာရတ္တံနဲ့တကယ်ကုသိုလ်ဖြစ်ပြီဆိုရင်တဲ့ကုသိုလ်ကဘာလုပ်တလဲအကုသိုလ်တွေကိုပယ်တယ်မောင်းတယ်ဖိတယ်ตัดတယ်တဲ့တနည်းပြောမှဆိုရင်ကုသိုလ်ဖြစ်ရင်ဘာကိုနိုင်တယ်လဲအကုသိုလ်နိုင်တယ်အကုသိုလ်ကိုမနိုင်တဲ့ကုသိုလ်ဆိုတာရှိဖို့သူဆိုင်ရဆိုင်ရတော့နိုင်တာကြီးပဲ
ဒါမဲ့ကုသိုလ်ကဘာအလုပ်လုပ်လဲအကုသိုလ်ကိုနိုင်နေတတ်တယ်ချက်တယ်သဘောပေါက်လားမသိဘူးဒီလောက်ဆိုရင်ဝေါဒနာပစ္စုပ္ပထာနံနဲ့ကုသိုလ်တကယ်ဖြစ်မဖြစ်မိမိတို့ကုသိုလ်လုပ်တဲ့ပုံကိုယ်တိုင်းသိနိုင်နေပါလေကြည်နင်းနေတယ်တဲ့ဝေါဒနာစင်ကျင်းနေတယ်တဲ့စိတ်ကလေးဖြူစင်းနေတဲ့ကုသိုလ်ရဲ့လက္ခဏာကအပြစ်ကင်းပြီးချမ်းသာတဲ့အကျိုးပေးတယ်ကုသိုလ်လုပ်တဲ့ကိစ္စကအကုသိုလ်ကိုနိုင်နေတတ်တယ်ဖြတ်တယ်ကုသိုလ်ဖြစ်နေရင်အဲ့ဒီကုသိုလ်ဖြစ်တဲ့ပုဂ္ဂိုလ်ကိုယ်တိုင်သိပါတယ်စိတ်ကလေးပါဖြစ်နေလေဖြူစင်းနေတယ်သဘောပေါက်လားမသိဘူးကုသိုလ်ကအမျိုးမျိုးအစင်းစင်းရှိတော့ပါမွားကုသိုလ်လေးလည်းပဲဖြူစင်တာပဲဒါနကုသိုလ်လည်းဖြူစင်တာသီလကုသိုလ်လည်းဖြူစင်တာသမထကုသိုလ်လည်းဖြူစင်တာဝိပဿနာကုသိုလ်လည်းဖြူစင်တာမဲ့ကုသိုလ်လည်းဖြူစင်တာပဲမဲ့ကုသိုလ်ဒီလောက်ဖြူစင်လုံးနဲ့ကုသိုလ်ဖြစ်ဖြစ်မဲ့မသိဘူးလားသိလားမကြလို့မကြမှန်ကွာကိုမသိပါဘူးဆိုတာအဲ့ဒါသွားပြီးယူတာသိကိုသိတယ်မကြလို့ကဒါမြင်ကုသိုလ်ရဲ့သဘောတွေကိုပြောတဲ့နေရာမှာကုသိုလ်ရဲ့လက္ခဏာကုသိုလ်ရဲ့ကိစ္စကုသိုလ်ဖြစ်ဘယ်လိုသိနိုင်တယ်လဲဖြူစင်နေတာစိတ်ကသဘောပေါက်တယ်နော်ဖြူစင်နေတယ်ဆိုလို့ထုံးတုတ်ထားတယ်လို့ပြောတာမဟုတ်ဘူးနော်အကြီးကြီးကင်းနေတာကိုပြောတာဝေါဒနာပစ္စုပ္ပထာနံပြီးတော့ယောနိသောမနတိကာရပဋ္ဌာနံတဲ့ကုသိုလ်ဖြစ်ချင်မလုပ်ရမလဲဖျားဖူးရမလားတရားနိုင်ရမလားဆိုတော့မဟုတ်ပါဘူးကွာတဲ့ဖျားဖူးပြီးတော့အကုသိုလ်ဖြစ်နေတာဒီတပုန်ကြီးတဲ့တရားနာပြီးတော့စိတ်တို့စိတ်ညစ်နေတာဒီတပုန်ကြီးတဲ့ကုသိုလ်ဖြစ်ချင်ယောနိသောမနတိကာရပဋ္ဌာနံတဲ့နှလုံးသွင်းမှန်ရမေတဲ့နှလုံးသွင်းကောင်းရှိရမေတဲ့ကုသိုလ်ဖြစ်ခြင်းနှလုံးသွင်းကောင်းရှိရမယ်တဲ့အဲ့ဒါကုသိုလ်ဖြစ်ကြောင်းပဲဒီမှန်လည်းပဲတတိလေးဖြစ်လို့ရှိရင်တဲ့ကိုယ်စိတ်မှာစောင့်ရှောက်တဲ့သဘောလေးအာယုံကိုစောင့်ရှောက်တဲ့သဘောလေးရှိတယ်ဆိုတာကျတော့သိမသိတာအဲ့ဒါကိုသိတာအောင်ဘယ်ဘက်ကပြန်ကောက်ယူရမှာလဲဆိုလို့ရှိရင်ဟိုဗဒ္ဒထံဘက်ကပြန်ယူပြမယ်အာရခပစ္စုပ္ပထာနံထိရတင်ညာဗဒ္ဒထာနံ ਨੇ တတိဖြစ်ခြင်းထိရတင်ညာဗဒ္ဒထာနံ ਨੇတတိယအကြောင်းရင်းပဋ္ဌာန်ကထိရတင်ညာထိရဆိုတာကခိုင်ရတာထိရဆိုတာကခိုင်ရတာအားကောင်းတာပေါ့နားလည်အောင်ပြောရင်တင်ညာဆိုတာကမှတ်သားတာခိုင်ရအားကောင်းတဲ့မှတ်သားမှုရှိရင်ဘာကောင်းလဲတတိကောင်းတယ်တတိကောင်းရင်ဘာကောင်းရမှာလဲတင်ညာတတိအားကောင်းရင်တင်ညာအားကောင်းရမယ်ထိရတင်ညာပဋ္ဌာန်ကသောသောကပြောခဲ့တဲ့ကုသိုလ်ဖြစ်ခြင်းရင်ဖျားရှိခိုးရမလားလူရမလားတရားနာရမလားအဲ့ဒါတွေကမသေးကြဘူးတဲ့ပုဂ္ဂိုလ်ဘဝမူတည်ပြီးအမျိုးမျိုးဖြစ်တတ်သေးတယ်ကုသိုလ်ဖြစ်ဖို့အကြောင်းရင်းကပါလေနှလုံးသွင်းကောင်းနှလုံးသွင်းမှန်ရှိရမယ်ဒါမြင့်မိမိတို့တတိဖြစ်ဖို့အတွက်ကဘာရှိရမလဲထိရပညာခိုင်မြဲတဲ့မှတ်သားမှုရှိရမယ်အားကောင်းတဲ့မှတ်သားမှုရှိရမယ်မိမိတို့စတိုးဆိုင်တွေပါလေကုံစုံဆိုင်တွေပါလေရောင်းတဲ့သူတွေကိုပစ္စည်းပဲစေးပဲစေးဆိုတော့တက်ကနဲတက်ကနဲမသိဘူးလားသိလားမသိမကောင်းလားကောင်းလားဘာလို့ကောင်းတာလဲသီရပညာပဋ္ဌာနံနဲ့အမတ်တင်ညာအကောင်းလို့တဲ့အမတ်တင်ညာကကိုယ်စိတ်ကိုအကောင်းအောင်လုပ်တာလားအာယုံကိုအကောင်းအောင်လုပ်တာလားတင်ညာမှတ်သားတဲ့မှတ်သားတဲ့ဆိုတာစိတ်ကိုမှတ်ရမလားအာယုံကိုမှတ်ရမလားဒါမြင့်သီရပညာပဋ္ဌာနံခိုင်မြဲတဲ့တင်ညာအားကောင်းတဲ့တင်ညာအားကောင်းရင်တတိကောင်းတယ်ဆိုတာဒီဘုဒ္ဓဘောမူတည်တာလေအာယုနောက်တစ်မျိုးပြောအောင်မလို့ဒါလေးနားလည်အောင်ပြောနေတာပါတတိကထိရတင်ညာဗဒ္ဒထာနံအမှတ်အသားကောင်းတယ်ဆိုရင်သာသနာမှာတော်တော်ရင်လေးစရာကောင်းတာတွေရှိတယ်လမ်းမှာပဲကပ္ပိယပြောတဲ့ဘာလို့မဟောတာတုံးနဲ့ဒီပြည့်စရာတော်တွေကဘာလို့မဟောတာတုံးနဲ့မသိဘူးလို့ဘာလို့မဟောတာတုံးဟောတာတုံးတော့လို့သူတို့ကိုယ်တိုင်ကဒါမျိုးလောက်တာတွေကိုပဲသဘောကျနေလို့လားမသိဘူးလို့အမဘုကျုပ်ဈေးတွေကပါတိတ်ဆိုင်တဆိုင်ကဒကမတကောင်ကပြောတယ်အာတပြည့်တော်တို့တဲ့တော်တော်အကုသိုလ်ကြီးတာပဲဗျာတဲ့ဘာလို့အကုသိုလ်ကြီးတာလဲဆိုတော့တပြည့်တော်တို့ကနေတဲ့ကိုပြည့်စင်းနဲ့ကိုတိုင်သွားယူလို့ရှင့်ဟာပါတိတ်အစင်ကောင်းတာတွေယူဘာကပဲစီဘာကပဲစီနဲ့မှတ်ထားတာရောင်းမြန်တော့လည်းပဲကိုနဲ့တိတဲ့လူကြတော့ဒီအစင်ကောင်းကောင်းလေးရအောင်ပေးချင်တော့သူမလာသေးရင်ပါတိတ်လေးကိုမလုပ်ထားတယ်ဖွက်ဖွက်ထားတယ်ဖွက်ဖွက်ထားတာလေတပည့်တော်တို့လူတွေကအကုသိုလ်တင်များတာပဲဗျာတဲ့ကိုယ့်ဟာကိုယ်တမန်အာဇီဝရောင်းကောင်းရောင်းဝယ်နဲ့လှုပ်ရှားတော်လည်းပဲအကုသိုလ်ကမများဘူးလားများတာများတယ်ပါတိတ်အစီယူရတာနဲ့ဖွင့်ရတာနဲ့ဟိုလူကိုဒီလိုပေးရတာနဲ့ဒီလူဒီလိုပေးရတာနဲ့ဒါနဲ့ပြောလိုက်တယ်ဖုံဖုံတို့အကုသိုလ်ဖုံဖုံတို့ကြတော့နော်တဲ့အကုသိုလ်တော်တော်နဲတာတဲ့ပြောလိုက်တယ်နင်ဖုံကြီးလည်းမဟုတ်ပဲနဲ့နားမလည်ပဲနဲ့ရှောက်မပြောနဲ့လို့
ဘုံကြီးတွေမှာနင်တို့လူတွေကပါတိတ်ဆိုင်ကပါတိတ်တွေကပါတိတ်အစဉ်ရွေးပြီးပါတိတ်ကိုဖွက်တတ်တယ်လို့ဘုံကြီးတွေကတကားအစဉ်ရွေးပြီးတော့တကားကိုခိုးချောင်ခိုးဝဲနဲ့နောက်ကဖွက်နေကြတာလေတပုံကြီးလို့ဟုတ်တယ်မို့လားဘာမှမထူးဒါနဲ့မို့တို့ဘယ်တကားမှဖွက်เสียရလဲမရှိဘူးဘယ်တကားမှလည်းမလာနဲ့အဖွက်ခံရင်လို့တော့ကြိုပြောထားတာဘုံကြီးရဲ့လူရဲ့မဆိုင်ဘူးဖျံတရားတန်ခါရနာသုံးပါးကိုကြည်ညိုတာကတပိုင်းရှင်နေယဟန်နေတိလဲရှင်နေကိုသာသနာဝန်ထမ်းကြလို့ကြည်ညိုကြတာကတပိုင်းဒါပေမဲ့လို့တတိညာကင်းပေါ်ပြီးတော့ဒကာဒကမတွေကိုဖျားစင်ကမုံချအကျိုးရင်သွားမှာအပေဟုတ်တယ်မလားကိုဒကာဒကမမလို့မျက်နှာလိုက်ရင်သွားမှာအပေသူကသူပါတိရောင်းရင်းနဲ့ဖွက်ထားတာကမှသိမပေးချဘူးသူများပေးတဲ့အဝတ်လဲဝတ်သေးတဲ့သင်္ကန်းသူများထားတဲ့ဆောက်ပေးတဲ့ကြောင်းနဲ့နေသေးတဲ့သူများကျွေးတဲ့ဆုံးနဲ့စားသေးတဲ့ဒကာဒကမကြတော့မျက်နှာလိုက်သေးတယ်ဆိုရင်ဒါတိုက်ခက်ပဲတစ်ဆင့်မခံဘူးအင်တာလိုက်တွေပါလေလုံလာကြမှာအပေဟုတ်လားနောက်တစ်ခုပြောသေးတဲ့ဒကာဒကမတွေတတိထားကြီးညိုထားအောင်ပြောတာပါဒကာဒကမတွေဟာတတိထားဆိုတာအကုန်လုံးကိုအမှန်တော့တော့ဖိုက်တဲ့အစာမရှိလို့နှုတ်တော်တော်ဆူဖို့ကောင်းတာဒီစကလုံးကသူတို့ကံကောင်းတယ်မှတ်ပါတအားဆူခြင်းနဲ့ကနေတော့ဘုချုပ်ဆရာတော်တန်ဃာတော်တွေနာမည်ကြီးတဲ့ဆရာတော်တွေပါလေရှိတယ်လေအဲ့လိုတွေကိုကသွားပြီဆိုပါလို့သွားတော့တစ်ခေါက်သွားဘူးတယ်လေအရင်တော့သူများနဲ့အဖော်လိုက်သွားတာပေါ့သူများလိုက်ခဲ့ပါအောင်လေဆိုအဲ့ဒီကြောင်ရောက်သွားရောက်တော့ဘယ်ကလဲဘသူလဲဖာညာအမှန်မှန်တပည့်တော်ကဘသူပါလို့ပြောပြီးပြန်လာနှစ်လသုံးလလောက်နေမှပြန်သွားပြန်တော့ကိုတန်းတွေ့တာနဲ့အဲ့ဒီဆရာတော်ကဟဲ့ဘသူမို့လားလို့နာမည်တန်းခေါ်တာရဲ့နာမည်မေ့နေတာရဲ့ဘယ်ဟာကြိုက်ပါခဲ့တယ်နာမည်တန်းခေါ်တာကြိုက်တာလားမေးနေတာကြိုက်တာလားတချို့တချို့ဘုံကြီးတွေကလေဘုံကြီးအတင်းတုတ်ပြမယ်တခါတယောက်တကမာတယောက်ကိုလေသူတို့မှတ်ချင်တနေ့ကိုအခောက်တရာရွတ်တဲ့လူဘုံကြီးရှိတယ်ဒီနာမည်ဒီဘုံကိုပဲလေအမနေဘသူဟဲ့မအေးမအေးမအေးဆိုပါတော့လေမအေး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 ဆိုပြီးအခောက်တရာရွတ်တာတယ်မမေးအောင်ကိုရွတ်တာတယ်အဲ့တော့ဘာဖြစ်လာလဲဆိုတော့လာတဲ့တကားကလည်းတွေ့လိုက်တာနဲ့ဟာမအေးလားဆိုဟိုတော်ဆရာတို့ကအမလီတေးသတိကောင်းလာပဲတော့ဆိုအဲ့ဒါမျိုးကိုကြည်ညိုတာဘယ်တော့ကြောက်ဆရာကောင်းတယ်လဲကြည်ဟုတ်လားလူတွေကလည်းအဲ့လိုခေါ်ရမှကြည်နေတာတို့ရှင်းရှင်းပြောတာမျက်နှာသာဖြီးပြရင်ဖြီးပြမယ်ဟိဟုတ်လားဖြီးလည်းမပြပါဘူးလေသဘောပြောတာပါမခေါ်နိုင်ဘူးမှတ်လည်းမမှတ်ထားနိုင်ဘူးတို့ကွန်ပျူတာထဲမှာတခြားလုံးဝမဲ့အလုပ်တွေအများကြီးနင်တို့ရဲ့နာမည်တွေတို့မထည့်နိုင်ဘူးကြိုပြောထားတာနာမည်အခေါ်ခံရင်လို့ကတော့လာဖို့မလာနဲ့ဟုတ်လားလောက်ဆရာရှိလောက်သွားဆရာရှိသွားတရားနာဆရာရှိနာအစုခံဆရာရှိစုဒါအစုခံဒါပဲရှိလေတို့ဘုရုမမှတ်မထားနိုင်ဘူးကြိုပြောထားတာဘလောက်ကြောက်ဆရာကောင်းတယ်လေကြည်သီရတင်ညဗရဋ္ဌာဏံနဲ့ခိုင်နေတဲ့မှတ်သားမှုကိုအခောက်တရားရွတ်တဲ့အခောက်တထောင်ရွတ်တဲ့အဲ့ဒါလို့ရတချို့ဆိုစာယုကလေးနဲ့ရေးပြီးညကြည်ရွတ်တာလေကဘယ်ပုဂ္ဂိုလ်ရဲ့လို့တို့မပြောဘူးပါဘူးအခုဒီမာသာရင်ဆရာတော်ကြီးသံဃာတော်ကြီးဘုန်းကြီးကြီးနာမည်ကြီးတွေဘာညာဖြစ်တာအဲ့ဒါလို့ထိရပင်ညာနဲ့တရားဒဂမတွေကိုအမလီကြီးနှံ့အောင်လှုပ်လို့ကတော့အပေကိုဓာတ်လိုက်တယ်တို့မလုံနိုင်ဘူးဒါကြိုပြောထားတာဒါနဲ့မို့တတိဖြစ်ကြောင်းကဒီနေရာမှာကတော့ထိရပင်ညာလို့ပြောပါတယ်ခိုင်မြဲတဲ့အမတ်တင်ညာပြောလိုက်ရင်မမှတ်မိဘူးလားမှတ်မိလားတရားဒဂမတွေနာမည်မှတ်ပြီးတော့ဘာဖြစ်တုံးဖြစ်မယ်သွားမှာဟုတ်လားအကြောင်းဆုံးလို့ပြန်ပေါ်လို့ပြောတာကကိစ္စမရှိဘူးလေသီရတင်ညာဗရဋ္ဌာဏံဝါတဲ့ဟိုးအထပ်ပတိနေကြတော့ဘာပြောလဲဆိုတော့ကာယာတိစတုတတပဋ္ဌာနာတိဗရဋ္ဌာဏံနဲ့ကာယဝေဒနာစိတ်တဓမ္မလို့ခေါ်တဲ့အဲ့ဒီအာယုန်တွေကလည်းပဲတတိဖြစ်ကြောင်းပါလေတတိဖြစ်ကြောင်းကနှစ်မျိုးပါတင်ညာအမတ်တင်ညာအာကောင်းလို့တတိဖြစ်တာကတစ်မျိုးဟုတ်ပလားငါမသာသမီဘယ်နှယောက်ရှိတယ်ငါမဂျီမန္တရာရှိတယ်ငါမပတ်စံကတော့ကဘယ်နှချောင်းရှိတယ်အဲ့ဒါတွေကပါလေအမတ်တင်ညာကောင်းလို့ဖြစ်တဲ့တတိမှန်မာတတိလည်းဖြစ်နိုင်ပါတယ်မိစ္ဆာတတိလည်းဖြစ်နိုင်ပါတယ်တရားနာလို့ဘဟုတုဒ္ဒဉာဏ်မျိုးဒါတမတတိဖြစ်နိုင်တယ်ဗောပစ္စည်းပစ္စည်းတွေကိုစွဲလန်းလို့အခေါက်ခေါက်အခါကအမတ်တာမျိုးကြတော့ပါလေမိစ္ဆာတတိဖြစ်နိုင်တယ်ဗောဒါမြင့်ခြေရပင်ညာဗဒ္ဓဌာနဆိုတာမိစ္ဆာတတိလည်းဖြစ်နိုင်တယ်မှန်မာတတိလည်းဖြစ်နိုင်တယ်ဟုတ်ကာယာတိစတုတတိပဋ္ဌာနာတိဗဒ္ဓဌာနံကြတော့တဲ့ကာယရုပ်အပေါင်းအာယုဝေဒနာခံစားမှုအာယုစိတ်ဓာတ်စိတ်အာယုဓမ္မသဘောတရားအာယုတို့တတိပဋ္ဌာန်ဘယ်နှပါးရှိ၄ပါးအဲ့ဒီ၄ပါးကိုဆုံနိုင်ဆုံနိုင်သိတဲ့ဉာဏ်နဲ့တွဲတဲ့တတိကြတော့လည်းပဲအဲ့ဒီတတိမျိုးကြတော့စောစောကအာယု၄ပါးကဘာဖြစ်လဲနီးစွာသောအကြောင်းတဲ့မြင်မြင်သမျှဒါပေါင်းစုထားတဲ့ဆိုတဲ့သဘောရုပ်အပေါင်းဓမ္မမောင်ရင်ခံစားမှုဝေဒနာသဘောဓမ္မမောင်ရင်အာယုံကိုသိတတ်မှုစိတ်သဘောဓမ္မမောင်ရင်ဓမ္မသဘောသူသဘောသူရှိပါတယ်ဆိုတဲ့အဲ့ဒါလိုမျိုး
တိလို့မြင်လို့ကောင်းတဲ့တတိမျိုးကနေပဲတမျိုးတဲ့အဲ့ဒီတတိကြတော့တဏ္မာတတိပဲရှိတယ်မိစ္ဆာတတိမရှိဘူးတဲ့တနည်းပြောမှဆိုရင်ကာယဝေဒနာစိတ်ဓာတ်ဓမ္မအာယုန်တွေကိုအာယုန်ကအကြောင်းပြုထောက်ပံ့တဲ့တတိကြတော့ဉာဏ်နဲ့တွဲတဲ့တတိဖြစ်ဖို့များတယ်ဒါနဲ့တွဲတဲ့တတိလေဉာဏ်နဲ့တွဲတဲ့တတိဒီမှာကတော့ဆရာတော်ကြီးကထိထန့်တင်ပြဗဒ္ဒထန်တကူလည်းပြထားပါတယ်ဒါပေမဲ့ခိုင်မြဲတဲ့အမတ်သားကြောင့်ကောင်းတဲ့တတိကမိစ္ဆာလည်းဖြစ်နိုင်တယ်တဏ္မာလည်းဖြစ်နိုင်တယ်ဒါပေမဲ့မိမိတို့ကောင်းတဲ့တတိတွေဒီမိစ္ဆာဖြစ်တာများလားတဏ္မာဖြစ်တာများလားလို့ကိုယ်အသိဆုံးမယ်ဟုတ်တယ်မလားစာရီကြက်ထာနာမေ့သွားတယ်ဖရာစာရီကြက်သွားတာကြက်ထာနာမေ့တယ်အဲ့ဒါလို့မေ့တာမျိုးမမေ့အောင်ကြိုးစားတဲ့အခါမှာဩတဏ္မာစိတ်နဲ့တဏ္မာကောင်းတဲ့သဘောတွေနဲ့မမေ့ရင်ပါပဲတဏ္မာတတိကောင်းကျိုးတွေအများကြီးရမှာကိုကုသိုလ်နဲ့ဆိုင်တာအကုသိုလ်နဲ့ဆိုင်တာတွေကိုမမေ့ရင်မိစ္ဆာတတိပဲမိစ္ဆာတတိပဲမိစ္ဆာတတိဖြစ်သမျှကာလပတ်တော့အကုသိုလ်ဖြစ်မယ်တဲ့တဏ္မာတတိဖြစ်သမျှကာလပတ်လုံးကုသိုလ်ဖြစ်မယ်တဲ့ရေကေစီကုသလတ္တမသတ္တိတ္တအပမာဒမူလကံလို့ဆိုတာကိုဒါနဲ့တတိဖြစ်ခြင်းအကြောင်းကုသိုလ်ဖြစ်ခြင်းအကြောင်းကနှလုံးသွင်းမှန်ကုသိုလ်ဖြစ်ရင်ဘာသိတာလဲစိတ်မှာစင်ကြဲနေတယ်တတိဖြစ်ခြင်းအကြောင်းကအမတ်တင်ညာအာကောင်းရင်ကောင်းဓမ္မမွင့်ကာယဝေဒနာစိတ်ဓာတ်ဓမ္မကိုမြင်နိုင်တဲ့ဉာဏ်နဲ့တွဲအဲ့ဒီကာယဝေဒနာစိတ်ဓာတ်ဓမ္မအာယုံတော်၎င်းအဲ့ဒါတွေကပါလေတတိဖြစ်ကြောင်းဒါနဲ့တတိဖြစ်ရင်ဘယ်လိုနေတယ်လဲဆိုရင်စောင့်ရှောက်ပြီးသားဖြစ်နေတယ်တဲ့ဘာစောင့်ရှောက်ပြီးသားဖြစ်တယ်လဲဆိုရင်အာယုံကိုစောင့်ရှောက်ရမှာလားစိတ်ကိုစောင့်ရှောက်ရမှာလားပါစောက်ရှောက်ရမှာလဲအာယုံကိုစောက်ရှောက်မှလားစိတ်ကိုစောက်ရှောက်မှလားအာယုံကိုစောက်ရှောက်တဲ့ပုံကိုကခိုင်မြဲတဲ့ပညာကြောင့်ဆိုရင်ဘာကိုစောက်ရှောက်တာလဲအာယုံကိုစောက်ရှောက်တာအသိဉာဏ်ပါတဲ့တတိကြောင့်ဆိုရင်ဘာကိုစောက်ရှောက်မှလဲစိတ်ကိုစောက်ရှောက်မှသဘောပေါက်လားမသိဘူးတတိကအဲ့ဒီနာရီမှာကတ်ကွဲသွားပါတယ်ဇနီးပြောပါဆိုရင်ဝိပဿနာတတိသမထတတိသီလတတိဒါနတတိဝေယဝဆတတိဝေယဝဆတတိမျိုးကြတော့အာယုံကိုမလုပ်လဲစောင့်ရှောက်တာအာကောင်းနေစိတ်ကိုစောင့်ရှောက်တာအာနေတယ်ဒါနတတိမျိုးကြတော့ဒါနလူစရာပစ္စည်းအာယုံအလူခံပုဂ္ဂိုလ်အာယုံလူတဲ့စိတ်စသည်အားဖြင့်အာယုံကိုစောင့်ရှောက်တာမပြောင်းမပြောင်းစောင့်ရှောက်တာများတယ်စိတ်ကိုစောင့်ရှောက်တာနေတယ်သီလလည်းပဲထုံနည်း၎င်းသမထလည်းပဲဘာကိုစောင့်ရှောက်တာလဲအာယုံကိုစောင့်ရှောက်တာဝိပဿနာကြတော့အာယုံကိုစောင့်ရှောက်ခွင့်ကိုမရှိဘူးတဲ့ယုံဉာဏ်ဓမ္မသင်္ခါရတရားတွေကအစောင့်ရှောက်တယ်မခံဘူးတကယ်တမ်းကြတော့အာယုံကိုစောင့်ရှောက်တာမဟုတ်ဘဲနဲ့စိတ်ကိုစောင့်ရှောက်မှဝိပဿနာတတိဖြစ်နိုင်ပါတယ်စိတ်ကိုဘယ်လိုစောင့်ရှောက်တာလဲဆိုတော့ဒီစိတ်ကလေးကိုဒီနေဝရဏတွေမဝင်ဖို့ဒီစိတ်ကလေးကိုဒီလောဘဒေါသမောဟကိလေသာတွေမဝင်ဖို့အဲ့ဒါစောင့်ရှောက်ရပါမင်းညာကတရားဟောခဲ့ပါတယ်အိန္ဒြေရှိရှိနေစေခြင်းနဲ့ဆိုပြီးတော့အိန္ဒြေရမှာဒီလူတွေလည်းအိန္ဒြေနဲ့ပတ်သက်ပြီးပြောခဲ့ပြီးပါလေလူတိုင်းလူတိုင်းဟာတရားရှိတယ်ဒါပေမဲ့အဲ့ဒီတရားဟာအိန္ဒြေရှိခြင်းရှိတယ်မရှိခြင်းမရှိဘူးတရားရှိလို့လူပါတယ်ပတ်ဆက်အိထဲကအလူခံတွဲလို့ထုတ်လူလိုက်တယ်ဆယ်တန်နဲ့တရားတန်ဘာပြန်သိမ့်မလဲဟမ်တရားရှိတယ်အိန္ဒြေမရှိဘူးတဲ့အိန္ဒြေမရှိတဲ့တရားလေဘာဖြစ်လို့လဲဆိုတော့ຢາတန်ဆိုများတယ်ဟဲ့ဘာညာဆိုတဲ့ဣတိတာလောဘဒေါသမောဟတွေဝင်လာတာနဲ့အဲ့ဒီတရားလေးကဘာဖြစ်လဲယိုင်သွားတယ်မခိုင်တော့ဘူးအဲ့ဒါအိန္ဒြေမရှိတဲ့တရားသဘောပေါက်လားမသိဘူးအဲ့ဒီတရားကိုလည်းပဲအိန္ဒြေရှိတဲ့တရားရှိတယ်လို့အိန္ဒြေမရှိတဲ့တရားသဘောပေါက်ရင်တတိလည်းပဲအိန္ဒြေရှိတဲ့တရားတတိရှိတယ်အိန္ဒြေမရှိတဲ့တတိရှိတယ်အိန္ဒြေဆိုတာကအစိုးတရားမင်းအစိုးရမင်းတိုင်းသူကြည်သားတွေပေါ်မှာအစိုးတရားရှိတယ်။မင်းဒါမလုပ်နဲ့မင်းမလာနဲ့ဆိုရင်မလာပဲနေနိုင်။ဣန္ဒြေတတိဣန္ဒြေဆိုပါဆိုအဲ့ဒီတတိကတကယ်ဣန္ဒြေရှိပြီဆိုရင်ဟဲ့ကောင်ဝရိယလာဆိုရင်ဘယ်သူလာလဲ။ဝရိယလာတယ်။ဟဲ့ဉာဏ်လာဆိုရင်လည်းပဲဉာဏ်ကလာတယ်။ဘာဖြစ်လို့လဲဣန္ဒြေရှိတကော။သူ့ရှင်မောရှင်မက်တွေကောင်းတာတွေကိုသူခေါ်တိုင်းရတယ်။အဲ့ဒါလိုမှမဟုတ်ဘဲနဲ့ဟောဒီတတိဟာတတိတော့ဖြစ်ပါတယ်ဣန္ဒြေမရှိဘူးဆိုရင်လက်ကနဲ့ဆိုပါဖြစ်လဲ။ပြောက်သွားလက်ကနဲ့ဆိုလောဘတွေဝင်လာလိုက်လက်ကနဲ့ဆိုဒေါသတွေဝင်လာလိုက်လက်ကနဲ့ဆိုនិဝရဏတွေဝင်လာလိုက်လက်ကနဲ့ဆိုကိလေသာတွေဝင်လာလိုက်အဲ့လိုဝင်လာရင်တတိကဘာဖြစ်လို့လဲအိန္ဒြေမရှိလို့ဒီလူတွေမေးမယ်ကိုယ်စိတ်ကိုအိန္ဒြေရှိလားမရှိဘူးလားတတိအိန္ဒြေရှိလားမရှိဘူးလားတရားတရားအိန္ဒြေရှိလားမရှိဘူးလားမရှိဘူးနော်ဟုတ်လားစာထဲမှာသူတို့ကြားဘူးမှာပါစာရိပုတ္တရလေ့လာနေတဲ့အိန္ဒြေအနုအင်းပေါ်မူတည်ပြီးတော့တရားရသွားတာတဲ့ဟုတ်လားဘုရားရှိခိုးတော်မြတ်ကြီးကဒီတရားဟောတာပဲဣန္ဒြေနုတဲ့လူကြတော့ပါတယ်သောတာပန်ဣန္ဒြေရင်းတဲ့လူကြတော့ယဟန္တာသဘောပေါက်လားမသိဘူးဣန္ဒြေဆိုတာဘာလဲလှုပ်လှုပ်လက်ကိုခေါ်တာလားဘာတော့
ပါမှန်မသိဘူးအင်းဒီကိုဒီလိုနားလည်အောင်ပြောပါမယ်ဟောခိတ္တစက္ခု4000ခန့်မြကြည်လျက်ချအပ်တော့မြင့်လွာရှိသည်ဖြစ်၍ယဟန်တန်ကလေးဆုံးခံသွားတဲ့အခါပြောတာဟုတ်လားအဲ့ဒါ4000ခန့်မြကြည်သဖြင့်ချအပ်တော့မြင့်လွာရှိသည်ဖြစ်၍လူတွေနဲ့လမ်းလာကမှမဆိုင်လေဘူးဒါယဟန်ဝီနီဝီနီကျင့်ဝတ်သီလလို့ခေါ်ပါတယ်ရောင်းနဲ့ဆုံးခံသွားလို့ရှိရင်မနှင်းမလျင်သွားရမယ်။ကိုရင်နေဦးစင်းနေယဟန်တန်ဃာတွေဆရာတော်တွေရောင်းနဲ့ဆုံးခံသွားရင်ဘယ်လိုသွားရမလဲ။မနှင်းလေးမလျင်သွားရမယ်။ဖခင်ကမနှင်းမျက်ခုစက်ခုတရေချတနည်းပြောပါဆိုဖခင်ကမျက်လွန်ချပြီး၄တောင်လောက်ကြည့်သွားဆိုရင်အိန္ဒြေရှိနေပြီ။ဖခင်ကမနှင်းမလျင်ဆုံးခံကြွဆိုရင်မနှင်းမလျင်သွားရင်ဘာရှိနေပြီလဲ။အိန္ဒြေရှိနေပြီ။အဲ့ဒါလို့မနှင်းမလျင်သွားပါလို့ပြောတဲ့အချိန်မှာဖြည်းဖြည်းဖြည်းလေးလှုပ်သွားနေရင်အိန္ဒြေမရှိဘူးဖခင်စကားနားကိုမထောင်ဘူး။မြန်မြန်ပြေးရင်လည်းပဲအိန္ဒြေမရှိဘူးဖယားစကားနားမထောင်ဘူးဒါပေမဲ့ကျွဲလိုက်ခိုင်းရင်တော့ပြေးလို့ရတယ်ဒါကဖယားကခွင့်ပြုတယ်ကျွဲလိုက်ခိုင်းတော့ဦးဇင်းတို့ပြောဘူးပါနဲ့တောင်ဆုံးမှာဆုံးခံကြတာနောက်ကနေလိုက်တာဥမာကတော့တော်ရွာဆိုတော့လေကျွဲတွေဘာတွေကလည်းရှိတာကိုဦးဇင်းကဖယားကဆူခြင်းဆူမှာပဲလေဒါပေမဲ့ကိုတန်ခါဒါက80 80တရားဆိုတော့နောက်ကတန်းတန်းကြည့်ရတယ်ဒီလိုဒီလိုရှေ့သုံးရှေ့ကကိုတော်ရဲ့ဖနှောင်းတော့ကြည့်လိုက်တာပေါ့4000တော့ဒါပေမဲ့ဘတ်ဘတ်ဆိုပြီးတော့တစ်ချက်တစ်ချက်တော့တန်းကြည့်ရတယ်အဝေးကြီးတန်ခါဒါပြတ်ပလားမပြတ်ဘူးလားကိုနောက်ကထိုင်ရတာလာလာတနေ့အဲ့လိုရှိလို့ဆိုရဲကျွဲဦးကြီးတွေ့တာခလန်းလားတန်ဃာရန်ကဖြတ်သွားတာကျွဲကအနီဆိုရင်မဖြစ်ချင်လားခတ်ချင်နေတာပေါ့ပြီးတော့ပြီးတယ်ငါဘာလုံးဝမလဲဆိုတော့ဖြစ်ပုံများတော့ဒီလိုပဲအသာလေးအဲ့ကြတော့ဘယ်4000လေးမတောင်နိုင်တော့ဘူးလေလမ်းကြည့်နေရတယ်ဘယ်ဘာဖြစ်မလဲကျွဲကဘာဖြစ်မလဲငါကိုတော်တွေဘာဖြစ်မလဲနောက်ကအကြီးကကိုပဲပါတော့မှကိုကြီးကပေးစီလေးတွေနောက်ကျန်တော့တာလာလာရှိတပားကျော်နှစ်ပားမြောက်လောက်ကြလေသူတို့နားလဲသွားရောအစကတည်းကတန်ဃာရန်ကြီးလံကလေးကျွေးကဂျိုကြီးကိုစိုက်ပြီးတော့စောင့်နေပြီအဲ့ဒါရှေ့ကတပားကျော်နှစ်ပားလောက်လဲဟိုကပြောတယ်ခေါင်းလဲဆက်လိုက်တာတွေ့ရောဦးစင်းလေးအဖုံးတော်လွင့်သွားတယ်ဝုန်းဆိုသွားဂျိုးကန်ရတာဗောခင်ဗျားလာရှိရင်ဆူမလားမဆူဘူးလားဂျိုးသွားကန်ရဟာဂျိုးကြီးနဲ့ဒီလိုဖြစ်နေတာအဲ့ဒီမှာအသာလေးနေပြီးတော့ကိုယ်လည်းနမောတတ္တတွေပါတယ်ရွတ်တာပေါ့လေကန်တာအဲ့တော့မြေတားစိတ်လေးပါလေမွေးတော့မှအဲသူကကင်ထားတာသိတယ်ဒီကိုကတင်းထားရဲ့သူတင်းနေတာကိုကိုကပြေးပြေးလေးရှော့ကြည့်သူကလည်းဘာဖြစ်လာရှော့ကြည့်တယ်ကိုတော်ကြီးကိုရင်လေးတွေကသွားပြီကိုနဲ့ကျွဲနဲ့ပဲကျန်တော့လေးတောင်ကမ်းကကြီးသဖြင့်ဆိုတာကဝီနီကျင်းဝတ်သီလဣန္ဒြေဘာဣန္ဒြေလဲသီလဣန္ဒြေပတ္တသင်းကြီးတပိတ်နိုင်အမတ်ရှိသည်ဖြစ်၍ဆုံးဖုံးပေးတဲ့တန်ဃာတော်တွေဆုံးဖုံးပေးရင်ဘာလုပ်ရမှာလဲတပိတ်မှာဘာဖြစ်ရမှာလဲကြည့်ပြီးတော့တပိတ်ကိုပဲအာယုံပြုပြီးတပိတ်ထဲကစားစရာတောက်စရာကိုပဲနှလုံးသွင်းပြီးဘာလုပ်ရတာလဲစားရတာမိမိကမ္မထန်တစ်ခုနဲ့စားရတာတပိတ်ကတခြားကိုကြည့်လိုက်ရင်အဲ့ဒါအာဘတ်တင်လေအဲ့ဒီပတ္တပင်ကြီးတပိတ်ပဲကြည့်စားနေအိန္ဒြေမရှိဘူးလားရှိလားရှိတယ်တပိတ်မှာတခြားနေမော့ကြည့်ရင်ရှင်ဘုကောအိန္ဒြေရှိလားမရှိဘူးလားတကယ်ယဟန်လာကရှိတယ်သူတို့ထုထားတာကမရှိတာမင်းရမန်းလေးမှာတော့ပြောခဲ့တယ်မန်းလေးကအဲ့ဒါဘဘို60တန်းကသူတွေလို့ပပူးထူတဲ့သူတွေလို့တောင်းတောင်းမှမှပြောပါတယ်လို့အပေချမှာဆိုလို့လို့နောက်အချိန်မရွေးအုံလွဲပြီးတော့ဇကြောကြီးတင်းနေမှာဆိုလို့လို့ဟုတ်တယ်တကယ်ရှင်ဦးဘုကောက်ကင်ဒီလောက်ပတ်ကပင်ကြီးဖယားခေါ်ထားတဲ့သိခိရတယ်မှာပါနေတာပဲအိန္ဒြေရှိတယ်ဆိုတာတပိတ်ကိုကြည့်ပြီးစားရတာမိမိပကံကိုကြည့်ပြီးတော့စားရတာရှင်ဦးဘုကောက်အိန္ဒြေရှိတာမရှိဘူးလားဘယ်လိုဒီလိုဖြစ်တာအဲ့ဒီလိုမျိုးသီလကျင့်ဝတ်အနေနဲ့ဝီနီကျင့်ဝတ်သီလကတတ်တတ်မျိုးအိန္ဒြေနော်ဣန္ဒြိယတံဝရသီလဆိုတာရှိတယ်ဣန္ဒြိယတံဝရသီလဆိုတာကစက္ခုံ3သောတိန်3ဃာနိန်3စောင့်စည်းတယ်ခေါ်တာပေါ့လေမျက်စိနဲ့မှဉာဏ်နဲ့ပတ်သက်ပြီးတော့အကုသိုလ်မဖြစ်အောင်မမြင်အောင်လုပ်တာမဟုတ်ဘူးနော်ဉာဏ်နဲ့အစင်းနဲ့ဆုံတဲ့အခိုက်မှာဘာမဖြစ်အောင်အကုသိုလ်မဝင်လာနိုင်အောင်ကြားတဲ့အခါမှာလည်းအကုသိုလ်မဝင်လာနိုင်အောင်နားတဲ့အခါမှာလည်းအကုသိုလ်မဝင်လာနိုင်အောင်စားတဲ့အခါမှာလည်းအကုသိုလ်မဝင်လာနိုင်အောင်ကြည့်တဲ့အခါမှာလည်းအကုသိုလ်မဝင်လာနိုင်အောင်တွေးနေကြံနေတဲ့အခါမှာလည်းအကုသိုလ်မဝင်လာနိုင်အောင်အဲ့ဒီဣန္ဒြေရှိတာကြတော့ဘာလို့လဲဆိုရင်တတိဣန္ဒြိယတံဝရသီလလို့ခေါ်ပါတယ်သီလအချင်းဒါပေမဲ့ဒီသီလအချင်းကတစ်ဆင့်တစ်ဆင့်မြင်းနေအတွက်ကြောင့်မို့ဘာသီလလဲဆိုရင်တမာတိသိက္ခာထဲမှာအကျုံးဝင်တဲ့တတိပြန်ထားတဲ့သီလသဘောပေါက်လားမသိဘူးဒါပေမဲ့ဣန္ဒြေက3မျိုးရှိတယ်ပထမတစ်မျိုးကဘာလဲဝီနီကျင့်ဝတ်သီလမျက်လွာချရမှာတို့တပိတ်ကိုအမှတ်ရှိရမှာတို့မနှေးမလျင်သွားရမှာတို့ဒါဘုရားရှင်ကိုတော်မြတ်ကြီးပြောထားတဲ့သီလဝီနီကျင့်ဝတ်သီလနောက်သီလတစ်ခုကမျက်စိနဲ့နှာခေါင်းလျှာကိုယ်စိတ်မှမြင်ကြစသည်အပြင်ဆုံတိုင်းဆုံတိုင်းအကုသိုလ်မဖြစ်အောင်စောင့်စည်းတဲ့ပါလေသီလဣန္ဒြိယတံဝရသီလဘယ်လိုပြထမ်းတယ်လဲဆိုရင်တတိဟိုပြထမ်းတယ်ဆိုတာသီလသူမမှန်ရင်ဘွဲမပြီးဘူးပြောတာပေါ့
တတိမမရင်အကုသိုလ်ဖြစ်မှာပဲအဲ့ဒီမျက်စိမြင်ကြပါလေအဲ့ကျတော့တတိကြတာတကယ်တမ်းပြောရင်ဘယ်ထဲဝင်သွားလဲတမာရီမက်ခင်နဲ့ဝင်သွားတယ်စောစောကပြောတဲ့တဏ္ဍာရန်အိန္ဒြေရှိမရှိကြတော့လူမယ်ဆိုလူမှာပဲအချက်ကြီးအချက်လေးရွေးစရာမလိုဘူးတဲ့အဲ့ဒါလိုမျိုးရွေးနေပါဖြစ်လေအိန္ဒြေမရှိဘူးစောစောကပြောတဲ့အိန္ဒြေ၄000ကများကြည်သဖြင့်လို့တပိတ်နိုင်အမှတ်ရှိပြီဖြစ်ပြီလို့ကျင့်ဝတ်သီလအတိုင်းကျင့်ရင်သာဓုခေါ်တယ်ကောင်းတယ်တချို့ကအဲ့လိုမဟုတ်ဘူးလူတွေ့ရင်အမလေးလူတွေ့မှဘာလုပ်လိုက်တာခေါင်းဆိုင်လိုက်တာအဲ့ဒါကြတော့ကျင့်ဝတ်သီလကျင့်နေတာလားဟန်ဆောင်တာလားဟန်ဆောင်တာကြမှာအပေကြမှာတနည်းပြောပါဆိုခဏခဏပြောမျက်လွှာချတာမချတာကိုပြောတာမဟုတ်ဘူးမားနဲ့တရားအကြောင်းပြုပြီးလူမယ်ဆိုရင်ဘယ်သူမှတားမရဘူးအိန္ဒြေရှိတာတရားအကြောင်းပြုပြီးသီလစောင့်မယ်ဆိုရင်ဘယ်သူမှတားမရဘူးအိန္ဒြေရှိတာစောစောကလာပြီးတော့ဟာအရှင်ဖေအဲ့လိုနေဆုံးမစားရသေးဘူးဆိုချိုရှင်လေးနှလုံးပါတယ်ဖေလာကတ်တယ်တို့ချိုရှင်မစားဘူးလို့ဟုတ်တယ်မလားချိုရှင်ကိုမချိုက်တာမဟုတ်ညနေဆိုရင်တို့ချိုရှင်စားနိုင်မရှိဘူးဘာဖြစ်ဘာမှလည်းမဟုတ်ဘဲနဲ့ gain ဟိုဒါတွေကအဘတ်တဲ့နဲ့မတင်ဘူးဆိုတော့လူတွေနားမလဲပါဘူးလူတွေနားမလဲဘူးလေဟာတော့ဒါအငင်းခုံလေးဖြစ်နေလို့လည်းလကအလုရှုပ်တာပဲတတိကြီးချိုရှင်လေးနှလုံးစားလိုက်လို့ဘာထူးမအောင် gain ဒါပေမဲ့တစ်ထုပ်လုံးစားတော့ဘာထူးမှာတော့မအဆက်တဲ့ဟာလေးကိုတလုံးစားမယ်အစားသမင်းတပွဲစားတာနဲ့ဘာထူးမှာတော့အဲ့တော့ဘာမှမစားတာကောင်းတယ်လေအဆက်တဲ့ဖြော်ရည်ပါညာတော့တောက်ပေါ့တကယ်သီလနဲ့ပတ်သက်ရင်ဗဒါဣန္ဒြေရှိတဲ့သူကအသက်တာအသေးခံနေတဲ့သီလမှာဖြစ်တဲ့မကျိုးတော့ဘူးဒါနနဲ့ပတ်သက်ပြီးတော့ဣန္ဒြေရှိတဲ့ပုဂ္ဂိုလ်ကနေဗဒါမလူဝဲမနေနိုင်တော့ဘူးတဲ့အဖေဆူဆူအမေဆူဆူခင်မောယောက်ျားဆူဆူဇနီးမယားဆူဆူရှင်ရဲ့နောက်ရဲ့တွေဘာမှဟိုမှာမဖြစ်တော့ဘူးအသိဉာဏ်ရှင်ပြီးတော့ကိုဘာဖြစ်လဲလူတွေတဲ့သောတာပန်နဲ့အိန္ဒြေထက်လို့လားမထက်လို့လားသဘောပေါက်လားသောတာပန်ဖြစ်လို့အိန္ဒြေထက်တာလားအိန္ဒြေထက်လို့သောတာပန်ဖြစ်တာလားဟမ်သောတာပန်ဖြစ်လို့အိန္ဒြေထက်တာမဟုတ်လားဘာဖြစ်လို့ဒါပြသောတာပန်ဖြစ်ခြင်းဘလို့ခြင်းအိန္ဒြေထက်တာပဲဗောတတိအိန္ဒြေကိုနောက်ကြမှာကြုံရင်ဟိုတရားပွဲတွေမှာနည်းနည်းအကျဲချက်ပြီးဟောပြပါအောင်ဒါနဲ့မို့တကယ်ရှက်စရာကောင်းတာကကိုယ်အိန္ဒြေမရှိရင်ကိုယ်သိတယ်ကိုကိုကိုအိန္ဒြေမရှိရင်ကိုသိတယ်တဲ့ကိုကိုအိန္ဒြေမရှိရင်ကိုဆက်စရာအကောင်းဆုံးဟုတ်တယ်မလားအိန္ဒြေမရှိရင်တန်းမတန်ဘူးနိဗ္ဗာန်နဲ့အခုဒီမှာတတိလဲပဲတကယ်တတိရှိလာပြီဆိုရင်တတိကဘာကိုစောင့်ရှောက်လဲစိတ်ကိုစောင့်ရှောက်တယ်ဝိပဿနာဒါမှမဟုတ်လို့ရှိရင်ယောဂီတွေကဘာထင်တာလဲအာယုံကိုစောင့်ရှောက်တယ်လို့ထင်တယ်နှစ်မျိုးလုံးအလုတ်လုတ်ပါတယ်ဘယ်နှမျိုးလုံးအလုတ်လုတ်လဲနှမျိုးလုံးအလုတ်လုတ်တယ်တတိရှိတာတဲ့အခါမှာတတိအိန္ဒြေကမလုတ်တလဲဆိုရင်ဣရိတနိဝရဏတွေစိတ်ကိုမဝင်အောင်တားတယ်အဲ့လိုတားတဲ့အတွက်ကြောင့်မို့တတိအားကောင်းနေမှာတော့တင်ညာရောဘာရောတခြားအလုတ်တွေကသူ့အလုတ်လုတ်တဲ့အတွက်ကြတော့အာယုံကိုမပြောင်းမပြက်အောင်လဲသူတို့ကဘာဖြစ်တာလဲစောင့်ရှောက်ထားတယ်ဒါမင်းမကွာတဘောစောင့်ရှောက်ပုံချင်းသမထအာယုံမပြောက်တာကြတော့ဒီအာယုံကြီးပဲပေါ်အောင်တောက်လျှောက်ပေါ်ထားတယ်ဝိပဿနာအာယုံမပြောက်တာကြတော့ပေါ်တဲ့အာယုံတိုင်းပေါ်တဲ့အာယုံတိုင်းကိုဘာဖြစ်လဲသိသိချာချာသိအောင်လို့ကြီးနိုင်ဖို့ရအတွက်မပြောက်မပြက်ဆုံတိုင်းဆုံတိုင်းသိတယ်ဒါတော့ကွာပါတယ်ပထမအာယုံမပြောက်မပြက်ကတမျိုးတည်းတပုံစံတည်းကိုမပြောက်မပြက်အောင်လုပ်တာကဒါနသီလသမထဝေယဝဆဝိပဿနာအာယုံမပြောက်မပြက်အောင်ဆောက်ရှောက်တာကြတော့ဒီအခုဆုံလည်းပဲ ਪ ရမတ်အခုဆုံလည်းပဲ ਪ ရမတ်အခုဆုံလည်းပဲကာယယုတ်အပေါင်းအခုဆုံလည်းပဲဝေဒနာခံစားမှုအခုဆုံလည်းပဲစိတ်အာယုံသိမှုအခုဆုံလည်းပဲသဘောတရားတရားသဘောလို့အဲ့ဒါလိုမျိုးအာယုံနဲ့အာယုံနဲ့ဟာဒါဒီပဲလို့ဖြစ်အောင်လုပ်တာဒါကြောင့်မို့တတိရဲ့အကြောင်းတတိရဲ့သဘောကတတိကအာယုံနဲ့ခိုင်ငဲတဲ့လက္ခဏာရှိတယ်မတွေးမဝေအာယုံကိုမပြောက်ပြက်စေခြင်းကိစ္စရှိတယ်အာယုံကိုစောင့်ရှောက်ခြင်းယောဂီတို့ဉာဏ်မှာထင်လာတယ်တတိဖြစ်ချင်ရင်အမတ်တင်ညာအားကောင်းရတတိဖြစ်ချင်ရင်အမတ်တင်ညာအားကောင်းရတယ်တနည်းနောက်တစ်မျိုးတတိဖြစ်ချင်ရင်ကာယဝေဒနာစိတ်ဓာတ်ဓမ္မလို့ခေါ်တဲ့တတိပဋ္ဌာန်အာယုံ၄ပါးအဲ့ဒီတရားတွေကိုမလုပ်ရမလဲကြီးနေမြင်နေရမယ်အဲ့ဒီအာယုံတွေကတတိဖြစ်ကြောင်းနေပဲတဲ့အဲ့ဒါကတတိပဋ္ဌာန်တတိဖြစ်ကြောင်းဉာဏ်နဲ့ရှင်းနေတတိဖြစ်ကြောင်းနေပဲတဲ့ဆရာတော်ဘုရားကြီးကတော့ဗာပြောထားလဲဆိုတော့ဣတိတိတိတဲ့မှန်ကန်ကောင်းမြတ်တော်ဘုရားစတော်အာယုံကိုအမတ်ရတတ်သောတရားဖြစ်ရာကမိစ္ဆာအယူရှိသူတို့ဤမိမိဆိုင်ရာခရီးတရားကိုအောင်းမေမှုတတဝါတို့ဤလောဘအာယုံဒေါသအာယုံတွေကိုအမတ်ရနေမှုများသည့်တတိအစစ်မဟုတ်တဲ့မိစ္ဆာတတိဟုခေါ်အပ်သောသင်ညာပြထမ်းသောအကုသို့စိတ်ဒုပ္ပတ္တဖြစ်၏ဒီအယူဆကဟိုဘယ်လိုခေါ်မလဲအကျေးဇူးတော်ရှင်တော်မြတ်ဆရာတော်ဘုရားကြီးကဒီသင်္ချုပ်ဘာသာတိကငွေကလေးက30ကျော်ကလေးက29နှစ်လား35နှစ်လားမသိဘူးအဲ့ဒီကလေးကရေးတာပေါ့လေ
သလိုဆရာတော်ဘုရားကြီးကကောက်ချက်ကိုချပြရေးတယ်တခြားတခြားမှာအဲ့လိုချပြမှာချပြတာရှားတယ်ပေါ့လေအဲ့ဒါအက္ခမပဏိတာပေးဖို့ပဲအသက်ငယ်သေးလို့မပေးဘူးပေါ့လေနောက်ပိုင်းတော့ရပါတယ်ဆရာတော်ဘုရားကြီးဒါနဲ့မိမိတို့သေချာပြန်ကြည့်ရင်မိမိတို့တတိကောင်းတယ်တတိကောင်းတယ်ဆိုတာဒီဘာတတိတွေကောင်းနေတာများလဲဆိုရင်မိစ္ဆာတတိတွေကောင်းနေတာများတယ်တဏ္ဍာတတိကောင်းဖို့အရေးကြီးပါတယ်တဲ့တဏ္ဍာတတိကောင်းရင်ကိလေသာနိရဏလေမဝင်ဘူးတဲ့ကုသိုလ်ဖြစ်နေတဲ့အတွက်ကြောင့်မို့လဲစိတ်လည်းဖြူစင်းနေပါလေတဲ့တတ္ထာတတိခိရိဩဒပခိရိနဲ့ဩဒပစေတသိက်ပြောမယ်ခိရိရှက်တာဩဒပကကြောက်တာအရှက်ကြောက်လို့သုံးတဲ့စကားလုံးနဲ့ပဲသုံးကြပေါ့လေဒါမှမဟုတ်အရှက်အလန့်လို့လည်းသုံးတာပေါ့လေရှက်တဲ့လန့်နေပေါ့လေခိရိယတိခိရိတဲ့မကောင်းမှုဒုစရိုက်မှရှက်တဆက်ဆုပ်တတ်သောကြောင့်ခိရိမိဤတဲ့ဩတ္တပတိတိဩတ္တပံမကောင်းမှုဒုစရိုက်မှကြောက်၍ထိတ်လန့်တတ်သောကြောင့်ဩတ္တပမြည်ဤတဲ့ဒီခိရိနဲ့ဩတ္တပကိုတွဲထားပါတဲ့အတိဘေကတော့2မျိုးစီပေါ့နှစ်မျိုးလုံးဟာအကုသိုလ်ကအကုသိုလ်လောကမှာဒုစရိုက်မှမလုပ်တာလဲရှက်တာအဲ့ဒီအကုသိုလ်ဒုစရိုက်တွေလောကမှာကိုပဲဘာဖြစ်တာလဲကြောက်တာရှက်တာနဲ့ကြောက်တာနဲ့မတူပါဘူးနားလည်လွယ်အောင်လို့ပြောရင်အကုသိုလ်လောကမှာရှက်တဲ့ကုသိုလ်လောကမှာရှက်တယ်လို့လူတွေသုံးကြတယ်အကုသိုလ်လောကမှာရှက်တာကသူတော်ကောင်းတရားဟိရိအကုသိုလ်လောကမှာရှက်တာကသူတော်ကောင်းတရားဟိရိသူတော်ကောင်းတရားတွေလောကပြောရခိုင်ရမှာကိုရှက်တာကမာယာတာထေးရပဲသွားတယ်မာယာတာထေးရပဲသွားတယ်ဒါဟိုတနေ့ကလည်းပြောခဲ့ပါသေးတယ်ဥဘောပါပနာဇေကုသဩဒတာလက္ခဏာကမဒေတာအကရဏရတတတော်သင်္ကောစုသင်္ကောစုပဋ္ဌာနာအတ္တပရသဂါရဝပဋ္ဌာနာတိသိဤတာလေဥဘောဟိရိဥဒ္ဓပနှစ်ပါးတို့သည်ပါပနာမကောင်းမှုဒုစရိုက်တို့ကိုကမာအစဉ်တိုင်းဇေကုသဩဒတာလက္ခဏာဆက်ဆုပ်ခြင်းထိတ်လန့်ခြင်းလက္ခဏာရှိကုန်၏တဲ့ဒီလိုတော့နည်းနည်းပြောခြင်းမပေါ့လောကပါလာတရားဆိုတာကြားဘူးတယ်မဟုတ်လားပါလေတော့ဟိရိဥဒ္ဓပါပဲလောကပါဏတရားလောကကြီးကိုဆောင်လျှောက်တယ်လောကကြီးကိုဆောင်လျှောက်တာဒီပုဂ္ဂိုလ်တွေဒါတွေကတော့အတိတ်ပဲသိပြီးသားတွေပါသိညာများပြောစရာမလိုဘူးပေါ့လောကပါဏတရားလောကပါဏဟိုဇဝထုတွေပါတယ်တော့မပြောတော့ပါဘူးတချို့ဒေဝဓမ္မတရားဆိုတာလည်းရှိသေးတယ်လေဟိုကြီးကို၃ယောက်လေးတိုင်းကြီးကနေပြီးတော့ဟိုအငယ်ဆုံးကိုမင်းထိနှံပေးမယ်ဆိုတော့အကိုကြီးနဲ့အကိုလက်နဲ့ပါတိုင်းပြည်ကနေဘေးကိုသွားမယ်ဆိုတော့ညီငယ်လေးကသူတို့ပါလိုက်မယ်ဆိုပြီးထွက်ပြေးကြတာတိုးတဲ့ရောက်တော့ရေဆင်းချိုးညီငယ်လေးရေဆင်းချိုးတော့လည်းပဲပြန်တက်မလာတော့ညီလိုက်ရေဆင်းချိုးတော့လည်းပြန်တက်မလာတော့နောက်ဆုံးဖခင်နောင်ကအကြီးဆုံးဆိုတော့ဖခင်နောင်ကရေချိုးတော့မယ်ဆိုတော့သွားတော့ရေကဆင်းတဲ့ခြေရာပဲရှိတယ်တက်တဲ့ဆရာမရှိဘူးဒါဆိုရင်ရေနစ်သေးတာပဲပေါ့အဲ့ဒါနဲ့ရေနစ်တယ်ဒါမှမဟုတ်ရေအရင်တုန်းကစားတဲ့ပေတွေကအတိုင်းဆိုရင်တော့ရေစောင့်တဲ့ရေရက်ခိုက်ဘလူးစောက်ရှောက်နေတဲ့ရေကံမင်းဒါသူတခုခုကြောက်မဲဆိုပြီးတော့ဖယားလောင်းကသူဆင်းမယ်လေလို့ပေါ့ဘွားဆိုအဲ့ဒီရက်ခိုက်ကပေါ်လာပေါ်လာပြီးတော့မှမေးတာဒေဝဓမ္မတရားဘယ်ဟာလဲသိလို့ရှိရင်လွတ်မယ်ပေါ့မသိရင်တော့သူဖမ်းဆားမယ်ပေါ့မင်းကြီးနှစ်ယောက်လည်းငါဖမ်းထားပြီပေါ့အဲ့ဒီမှာဒေဝဓမ္မဆိုတာဘာပဲပြောတာလဲဟိရိနဲ့ဩတ္တပါမယ်လောကပါလာဆိုတာလဲဟိရိနဲ့ဩတ္တပါမယ်ဒီတရားနှစ်ပါးအရေးကြီးပါတယ်အရေးကြီးပုံကိုပြီးတဲ့မှသိသေးချာချာနားလည်အောင်ပြောပြမှာပေါ့လေဘုရင်တို့အဘိဓမ္မာလက်တွေ့အတုထနင်းနန်းမှာတကယ်နားလည်စေချင်တာကလောကသစ္စာတမှုရိသစ္စာအနေနဲ့လည်းပဲဘုရားတရားတွေကအားလုံးလိုက်နာဖို့ကောင်းပရမတ်ထသစ္စာလို့ခေါ်တဲ့တကယ်ကိုပရမတ်သဘောတရားတွေအမှန်တရားတွေကိုတော့လည်းနားလည်ဖို့ကောင်းနှစ်မျိုးပြောသွားပါတယ်သူတို့စိတ်တခြားရောက်ပါတယ်လောကသစ္စာနဲ့လောကုတ္တရာသစ္စာပြောပြောတမှုရိသစ္စာနဲ့ပရမတ်ထသစ္စာပဲပြောပြောတမှုရိသစ္စာကလိုက်နာဖို့ကောင်းတယ်ပရမတ်ထသစ္စာကနားလည်ဖို့ကောင်းအစကလုံးရွေးပြောနေတာအမလေးသူတို့စိတ်တွေပဲရောက်နေတယ်မသိဘူးတမှုရိသစ္စာကလိုက်နာဖို့ကောင်းတယ်ပရမတ်ထသစ္စာကနားလည်ဖို့ကောင်းတယ်ဒါမြင့်တမှုရိသစ္စာတမှုရိသစ္စာတော့သိတယ်နော်လောကမှာအမေဟဲ့အဖေဟဲ့သားဟဲ့သမီးဟဲ့ဆရာဟဲ့တတိဟဲ့ဆရာတော်တန်ခါတော်ဟဲ့ဆိုတာဒါတွေပါလေသမှုရိသစ္စာတွေသမှုရိသစ္စာတွေကပါလေလိုက်နာဖို့ကောင်းတယ်လိုက်နာတယ်လိုက်နာတယ်ဆိုတာဘာဖြစ်လဲနားလည်ပြီးတော့လိုက်နာတာမျိုး
ပရမတ္ထသစ္စာတွေကြတော့ဗာလေနားလည်ဖို့ကောင်းတယ်ဘာလို့လိုက်နာတာထည့်မပြောတာလဲဆိုရင်ပရမတ္ထသစ္စာကလိုက်နာလို့ပရမတ်သဘောတွေကိုပရမတ်သဘောတွေအဲ့ဒီလိုက်နာတယ်ဆိုတဲ့နေရာမှာကသမုဒိသစ္စာစိကံအနေနဲ့လိုက်နာလို့ရတယ်ကျင့်ဝတ်အနေနဲ့လိုက်နာလို့ရတယ်ပရမတ္ထသစ္စာကြတော့ကျင့်ဝတ်အနေနဲ့လိုက်နာလို့မရဘူးနားလည်သဘောပေါက်ပြီးအသိအနေနဲ့ပဲကျင့်လို့ရတယ်အကျင့်အနေနဲ့ကျင့်လို့ရတာကတစ်မျိုးအသိအနေနဲ့ကျင့်လို့ရတာကတစ်မျိုးဘယ်နှမျိုးလဲနှစ်မျိုးဘာနဲ့ပါလဲအသိအနေနဲ့ကျင့်တာရဲ့အကျင့်အနေနဲ့ကျင့်တာရဲ့အကျင့်ကနှစ်မျိုးရှိပါတယ်အကျင့်အနေနဲ့ကျင့်တဲ့အကျင့်ရဲ့အသိအနေနဲ့ကျင့်တဲ့အကျင့်ရဲ့မိမိတို့ဘယ်ဟာဘုရားသနာပါလဲကြည့်တချို့တချို့ကတရားအထုတ်ရင်တပည့်တော်တို့ကိုပုံစံချပြောဖျားပုံစံချပြောဖျားဘလို့သာလှုပ်လိုက်ဘလို့သာကျင့်လိုက်ဆိုရင်တပည့်တော်တို့ချလိုက်မယ်ဆိုတဲ့သူဒီပါနဲ့အချင်းဝါဒနာပါတာတချို့ကျတော့လေအချင်းကိုဘလို့မှဝါဒနာမပါဘူးပုံစံမှာကြားကိုကြိုက်ကိုမကြိုက်ဘူးဘာလဲဘလို့လေးရှောင်းလိုက်မယ်ဘလို့လေးနေလိုက်မယ်ဘလို့လေးသဘောပေါက်ရင်ဘလို့လေးနားလည်ရင်ဘလို့လေးနေလို့ရတယ်ဆိုရင်အဲ့ဒါပါလေအသိကိုဦးစားပေးတယ်ကိုကိုကိုပြန်ကြည့်ပါအချင်းကိုဦးစားပေးတဲ့အချင်းကိုကြိုက်တာလားအသိကိုဦးစားပေးတဲ့အချင်းကိုကြိုက်တာလားတို့ပြန်ကြည့်အဲ့ဒီနှမျိုးမှမသိပါဘူးဆိုရင်တရားအလုတ်အားထုတ်လို့မရဘူးဉာဏ်လုံနေတာပဲဖြစ်ချင်းဖြစ်ပဲတကယ်ပြောရရင်တော့တရားအားထုတ်တာလေဟောဒီလူကသိချားကိုအားထုတ်နေတဲ့လူဟိလို့ဆွဲထုတ်ပြเสียမရှိသေးဘူးရှားတယ်လုံးဝမရှိသေးတာတော့မဟုတ်ဘူးပေါ့လေတယောက်စားနှစ်ယောက်စားတော့ရှိတယ်ပေါ့လေဒါပေမဲ့ရှားကိုရှားတယ်ဒီတစ်ပတ်ပဲကြောင်းဆရာမတော်ကောင်မင်းလေးမှာအိမ်မှာဆုံးလန့်ကတ်ပါလေဆုံးလန့်ကတ်တော့ဒီလိုပဲအရင်တစ်ပတ်ကလာမလို့တို့ကဆုံးနိုင်နေပါလေလာပို့ပြောထက်လာနင်တို့မပို့လဲငါကတော့ဆုံးကစာပြစ်တယ်လို့မမေတော်ကြီးကလည်းကတ်မှာပဲဒါမှမဟုတ်မေတော်ကြီးမရှိတဲ့ညီမတွေကကတ်မှာပဲဒါမှမဟုတ်တဦးကတော့ကတ်မှာပဲလို့ဒါပေမဲ့ခဏိကြတော့ငတ်လာငါတော့မငတ်ပါဘူးမန်းလေးလေရင်ဝင်းမှာပဲဟိုတကတယောက်ကဘေးကဆိုင်ရနေပြီးတော့မုံလေးနှစ်ခုနဲ့မကြီးပါလေပြုတ်ပြုတ်ပါလေဘွီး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 မကြီးဖြော်ရင်းလေးတပူတော့ကတ်လိုက်တယ်စားတယ်စားတယ်ဟာလို့ဘာဖြစ်ဖြစ်အလုံးလုံးဖြစ်ဖို့ဘာလို့ရတာလဲထိုးထဲရတာပဲထိုးထည့်ရတာပဲအမလေးနေတဲ့တုန်းကလေမြန်ပေါ်မှာကျွေးတဲ့မုံကဟိုအုံသီးတွေနဲ့ယူတွေနဲ့အဲအဲ့ဒါကြတော့လေအရင်တော့ကဆိုရင်အုံသီးဆိုစားကိုမစားဘူးဒါပေမဲ့ညနေတင်နှန်းရှိတယ်ဆိုတော့ဘာလုပ်ခဲ့ရတာလဲထိုးထည့်ရတာပဲအဲ့ဒီကျောင်းဆရာမတကောင်ကပြောတယ်ဘုံဘုံဖျားတဲ့တပည့်တော်တဲ့ဟိုတနေ့ကဖြစ်ပုံလေးပြောအောင်မယ်ပြောစမ်းလို့ဘုံဘုံပြောသွားတယ်ဒီတဲ့စားတယ်ဆိုတာဘိုက်ထဲထိုးထဲသွားသူသွားတာပဲဘိုက်ထဲထိုးတယ်သွားသူသွားတာပဲလေချောင်းအောင်ရှာအောင်ရောက်သွားရင်ဘာမှမသိတော့ဘူးပြောတယ်အဲ့ဒါတပည့်တော်ကဗျာတဲ့အဲ့ဒီနေ့ကခမင်းညံချက်သွားတယ်တဲ့အဲ့ကျောင်းကိုတဲ့ကျောင်းကိုချက်သွားတော့ကလေးတွေကိုအကတင်တဲ့နီးပြတော့သူကသင်ပြီးတယ်သူလဲစားကလေးတွေလဲစားစားလဲစားရောဟင်းကိုသေးချာချက်လာတာတဲ့အချို့ကတစ်မျိုးအချင်းကတစ်မျိုးအကုန်ချက်လာတာပေါ့ချက်လာပြီးတော့စားရင်စားရင်လည်းဘာဖြစ်တော့ဆိုတော့စားမထဲခဲ့မိဘူးတဲ့ဟင်းကစားမပါဘူးတဲ့စားမပါတော့မှလေကျောင်းဆရာမဆိုတော့တပည့်တွေခိုင်းနေကြဘူးမတပည့်တွေခိုင်းအောင်မှာပဲကြိလိုက်တော့ကလေးတွေကလည်းမောမောဆာဆာနဲ့စားနေလိုက်ကြတော့တုတ်နေလိုက်ကြတော့ပြောနေနေတော့တတိယတော့အဲ့ဒီအချိန်မှာတဲ့ဖုံဖုံကိုအာယုံတွေကပေါ်လာတယ်တဲ့ဖုံဖုံပြောထားတာလည်းတတိယတဲ့ဟိုပါဇက်ထဲဝင်သွားပြီးတာပဲပါဇက်ထဲပုံဝင်သွားပြီးတာပဲဘာမှလုံမနေလဲလို့ပြောတာတတိယတော့ပေါ်လာတယ်တဲ့နောက်ပြီးတော့လည်းပဲဒီစားလေးတစ်ခုကိုပါဇက်အရာတာလေးခံကျင်တာနဲ့ခမင်းစားနေတဲ့ကလေးတွေကိုအပင်မမခံကျင်တော့ဘူးတဲ့မခိုင်းကျင်တော့ဘူးတဲ့အပင်မဖြစ်အောင်တဲ့ဒါနဲ့တတိယတော့ဘာလုပ်လဲဆိုဖုံဖုံအာယုံပြုတ်ပြီးတော့တတိယတော့အဲ့ဒီပြောတာလေးနဲ့ပဲထိုးထဲတာပဲတဲ့အဲ့ဒါပကံလုံးဝင်သွားတယ်တဲ့အဲ့ဒီလေးကမှလေးတဲ့နိုးမို့ရင်အဲ့ဒီငန်ငန်စားနေကြဟာတွေးတက်ပြီးတညာလုံးထမနိုင်ဘူးတဲ့အဲ့ဒီလေးကစားမပါပဲစားတာဗိုက်လည်းပြည့်သွားတယ်လူလည်းလမ်းလို့တဲ့အဲ့ဒါလက်တွေ့အသုံးချဟုတ်လားစားရင်အခုကြုံရထိုးထဲ့လာရွေးခတ်သလားလာတက်မနေနဲ့သင်တန်းအပူပဲအမလေးတောင်းတော့မှန်မှန်နဲ့ပြောပါတယ်ဒီမှာဆုံးအဆင်မပြေတာတော့မဖြစ်လဲသင်တန်းပြတ်မှဆိုလို့လာတာနော်နေနေတော့ကိုယ့်ဟာကိုယ်စားလို့ရှိရင်ခဏချင်းနေမစားရသေးဘူးမလားဘကရွေ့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 ခံမလားထိုးထဲမလားအဲ့ကြတော့ဟိုတကောင်မှပြောသလိုပြောလိုက်ခြင်းနဲ့အရှင်ဘုရားအရှင်ဘုရားမရွေးနဲ့ဆိုလို့တပည့်တော်ထမင်းမစားဘူးခေါက်ဆွဲကြော်ပဲစားတယ်လေခေါက်ဆွဲကြော်ကရွေးစရာလိုသေးလားတကယ်ဟာလေကြီးပဲအမလေးရတော့မှပဲတရားတော့အမေကတော့ခေါက်ဆွဲကြော်အဲ့လိုစားလို့ထမင်းလည်းဘာဖြစ်လဲနေစားလိုက်ပေါ့အကုန်လုံးကူးနဲ့နေစားလိုက်အဲဦးစင်းတော့ပကံနဲ့စားရတဲ့တပိနဲ့စားရတာပိုကောင်းတယ်ဦးစင်းတော့ပိုနဲ့တပိထဲကျအကုန်မွေနောက်ပြီးတော့အကုန်တုတ်ထဲလိုက်ရင်ပြီးတာအဲ့လူကမှအရာတာကတမျိုးစားကြည့်ပါလားခေါ်ပြည့်တပိပေးမယ်လေတပိအမလေးခြေရီဩဒပါမကောင်းမှုဒုစရိုက်မှရှက်တာရဲ့မကောင်းမှုဒုစရိုက်မှကြောက်တာ
ခဏခဏပြောခဲ့ပါတယ်ဟိုအရင်ကတည်းကလည်းပြောခဲ့ပါတယ်အတိဝနာစဘာလာနံလူမိုက်ကိုမပေါင်းနဲ့လူမိုက်လားနတ်မိုက်လားဟုတ်တယ်မလားအတိဝနာစဘာလာနံပန္ဒိတာနင်္စသီဝနာမင်္ဂလာတုတ်တရားတော့ဟောတော့ကလူတွေကိုဟောတာလားနတ်တွေကိုဟောတာလားဒါနဲ့နတ်တွေကအတိဝနာစဘာလာနံလူမိုက်မပေါင်းနဲ့လို့သဘောပေါက်မလားနတ်မိုက်ကိုမပေါင်းနဲ့လို့သဘောပေါက်မလားဒါပေမဲ့အခုဘာသာပြန်ထားတာပါလေလူမိုက်ကြီးပဲဒါတွေကတိတိကျကျနားလဲစေချင်တာပါ။ဟိုခေါင်းထဲမှာဗာပေါ်လာလဲဆိုတော့ဆောင်းမတစ်ခုရေးဘူးတဲ့လွန်ခဲ့တဲ့၄နှစ်လောက်ကသူနဲ့တွဲရေးတဲ့ဆောင်းမ၃ပုတ်ကနှစ်ပုတ်ပါလာပြီတစ်ပုတ်ပယ်ထားတယ်။ဗာဆောင်းမလဲဆိုတော့သူတို့ပြောရင်သိမှာပါ။ဘသူရေးတာလဲဆရာကြီးမင်းသူဝန်လာရေးတာလဲ။ဆုံးအုပ်နီးနီးဒါလည်းရှိတယ်မဟုတ်လား။အဲလောက်ပါလောက်ပါအောင်လောက်ပါ။နှစ်ဖြန်တပည့်။ဘယ်အခုကြောင်းနေမှလည်းသင်တယ်မဟုတ်လားသင်တဲ့ဆရာတွေလည်းသာသနာပြည့်နားထောင်တဲ့လူလည်းသာသနာပြည့်ရေးတဲ့လူလည်းသာသနာပြည့်ဆောင်းမအဲ့လိုရေးတာတို့ကဘာဖြစ်လို့လဲဆိုတော့ငင်းငယ်ကလေးတွေရဲ့စိတ်ထဲမှာလေကျောင်းကြီးပေါ်မှာမောင်မဆော့တဲ့ဘုန်းကြီးအော်လို့ရိုက်လိုက်မယ်ဆိုရင်ဘုန်းကြီးကဒီလိုကြီးလေခါကြီးထောက်လို့ကျိန်လုံးကြီးနဲ့ kait ဟုတ်တယ်မဟုတ်လားဘလောက်ကြောက်စရာကောင်းလဲစာရေးဆရာတွေတစ်ချက်မှန်းရင်တို့ကတို့ခံဒါပေမဲ့တိုင်းပြည်အတွက်လည်းခံစရာတော့ရောကလေးတွေဟာလေဘုန်းကြီးတွေတွေ့ရင်ဒါလေဒေါသတကြီးနဲ့ကျိန်လုံးကြီး kait နေတဲ့ဘုန်းကြီးတို့မြင်ကုန်တာဘလောက်ကြောက်စရာကောင်းလဲအဲ့ဒီဆောင်းမအဲ့ဒီတိုင်းရေးတာအဲ့ဒါသာသနာပြည့်တယ်လို့ပြောတာဆရာကြီးမင်းသူဝန်တို့လေးစားတာကတပိုင်းသာသနာနဲ့ပတ်သက်ရင်တော့တို့ကမရဘူးဟုတ်လားတွေ့သင်သင်ရတယ်မို့လားသင်ပေါ့ဘလောက်ကြောက်စရာကောင်းလဲတွေ့ကြည့်နော်ယဟန်တန်ဃာတွေကိုဘလောက်ဘုန်းကြီးတွေကိုဘလောက်ဒေါသကြီးတဲ့ကောင်ကြီးတွေလဲလို့မြင်အောင်လုပ်တာသူဟာသူကံရံကိုက်အောင်ဘုန်းကြီးအော်လို့ရိုက်လိုက်မယ်တို့ဘာတို့မောင်မဆော့တို့ချော့တို့ဘာတို့ ਨੇ လှုပ်ချင်တယ်လို့လှုပ်သတိမထားနိုင်ဘလောက်အပြစ်ကြီးတဲ့မှတ်တယ်အဲ့ဒီကလေးကကလေးတွေကဘုန်းကြီးဆိုရင်ဘာထင်သွားလဲခေါင်းကစကိုင်းမှာအဲ့လိုဖြတ်သွားရင်းနဲ့ရဲစခန်းလေးကလေဒကမတကောင်ကသူ့သားသူ့ဟာသူ့လူကလေးငိုနေတာကိုငါလည်းဖြတ်သွားရောတိတ်တဲ့ဖုန်ကြီးရိုက်နေတယ်အဲ့ဒါတဲ့ငါဘာရမလဲသွားရင်းနဲ့ပြန်လှည့်လာတာနင့်နာမည်ဘယ်လိုလဲပြောတာဆိုမင်းညွဲ့တယ်မင်းညွဲ့လာကန်းလို့ငါလည်းမသိပါဘူးလာကန်းလို့နင့်ငါဖနှောင်းနဲ့တက်နင်းတက်လိုက်လို့ကလေးနဲ့ဖုန်ကြီးနဲ့ဘယ်တော့မှရဖြစ်ဘူးလို့တော့ဖုန်ကြီးရိုက်နေမယ်ရိုက်နေမယ်ဆိုတော့ငါတို့ဖုန်ကြီးတွေကအလကားရိုက်တဲ့ကောင်ကြီးတွေကြာလို့ตั้วจีนอหรอบ่แล้วจောက်เสียกาวนองจีพุ่งนี้แหละกะเลนี่ยันไดตาดีกะเลนี่จ้องลาอูมะล่ะพุ่งนี้ดิโอบะลุลุจีอยู่ร่อมะเลยนี่แหละตึกๆพุ่งนี้ลาเลยเมะตะไกพุ่งนี้ย้ายเลยเมะโซไกดาตาวนาผิดตาหนอตุ๊บโยเยดิงารู้ว่าโยเยลูกโกซาเปซบะดูว่าไม่หลุดมันก็ไม่ตีอูเว้ยอะเยไลดิจองนี้บ่มามองบ่ซ้อนเลยพุ่งนี้อ้อโลย้ายเลยเมะโซร่อปู่นี้อ่ะบะลุถั่วลาไกเปียวละมองไกจีนโยเสียหาโกตะเฉ็ดมาไม่ชูตะเผ็ดก็บาได้จิ่งลงเบเบ็ดก็ติงงั้นยะอบอติเบเบ็ดก็ค้าถอดท้าได้แก่ติงงั้นอ่ะติ้มใหม่ก็โตโตเอกติโกดิโลปัดไปแล่เตนท้าได้ไอ้ไอ้ไดโกงาซอมมาได้ยีดาเว้ยป่าวๆไม่ลุ้นเนาะกะเลดิเนี่ยพุงนี้ดิเนี่ยยันไตดาเนาะတို့ဆရာတော်ကြီးဆုံးကကြွားဒီလိုပဲဆရာတော်ကရှေ့ဆုံးကဆုံးကကြွားတာငါနောက်ဆုံးကလိုက်တာပေါ့နာငါအဲ့ဒါ80 80နဲ့တရားလုံးနဲ့အဲ့လိုကြွားကျွန်တော်တောင်ဆုံးဆိုတော့တို့က9နာရီဆုံးကကြွားတယ်ဆိုတော့9နာရီခွဲလောက်ရွာတဲ့ရောက်တာပေါ့ရွာတဲ့ရောက်ပြီးတပတ်နဲ့ပြီးတော့မှကျောင်းပေါ်ပြန်တဲ့10နာရီတော့မှရောက်တာကျောင်းပေါ်9နာရီ30ဆိုတော့ဟိုး4နာရီ9နာရီတော့ဟိုးတောရွာတွေကနေပြီးတော့ကွင်းထဲကနေပြီးတော့ဈေးဝယ်တက်လာတောင်ဆုံးကိုဝဲလာပြီးတော့ပြန်ရတာပေါ့လေအမနဲ့ဆွဲချင်းနဲ့ပလုံးနဲ့ကလေးကတစ်ဖက်နဲ့ကလေးကဆိုးနေတာပေါ့ဆိုးနေတော့လေအဲ့ဒီဒကမကြီးကဆရာတော်ကလည်းဟာဒီသားမီးရှေ့ကနေဘုန်းကြီးဆိုးနေတဲ့ဘုန်းကြီးတွေလာနေတယ်ဗာကြည့်တယ်ညာကလေးကိုလည်းရိုက်လိုက်អော်လိုက်ပြောလိုက်ဒီလောက်ဆိုးရတာနဲ့ဆူးညံနေတာပဲဆယ်ရည်တိုက်ထွားပြီးတော့အဲ့ဒီဒကမကြီးကလောက်တာနင်းဒီလောက်တော့ဆိုးတာနဲ့နင်းတို့ဘိုးဘိုးဘိုးစီကိုပို့မယ်တဲ့နင်းတို့လူဆိုးဘိုးစီကိုငါပို့မယ်တဲ့နင်းတို့သိမယ်တဲ့ဆိုတော့ဟာဒီကလေးတလောက်ဆိုးရင်လူဆိုးဘိုးဆိုတာဘယ်သူလဲပေါ့လေဆရာတော်သိချင်တာပေါ့လေသိကျနာလားဆုံးကသွားပြီးတော့အဲဒါပဲဆရာတော်သူကဘယ်တဲ့ဝယ်သွားမှမသိဘူးပေါ့အဲ့ဒီကလေးနဲ့အဲ့ဒီအမေနဲ့ဆရာတော်တော့ဆုံးကသွားပြီးပြန်ရောက်ကျောင်းပေါ်ရောက်ပြီးတော့တို့သပိတ်လေးပါလေးရေးစီကျင်းသင်္ကန်းလေးပါလေးချွေးဆိုတော့လဲပြီးတော့ခဏလေးစာရေးမယ်ဆိုလဲထိုင်လိုက်ရောလာလာစောစောကအဖွားကြီးနဲ့ကလေးနဲ့ရောက်လာဘာလာလောက်တာဆိုအရှင်ဖျားတဲ့တပြိတော့တာကိုအရှင်ဖျားအပ်ပါတယ်တဲ့ဆရာတော်ကအဲ့ဒီကျမှာအော်ငါတွေ့ချင်တဲ့လူဆိုးပေါ့ကတို့
တ်တော်ချက်တွေတုံးလာတယ်အမလေးမလုံးနဲ့ဒါပေါ့ပေါ့မလုံးနဲ့နော်တို့သာသနာမှာအဲ့ဓာဒီကိုဂယုမဆိုင်လို့ဘုံကြီးတွေနဲ့ကလေးတွေနဲ့ကွာနေပြီဟုတ်တယ်မလားကလေးတွေရဲ့စိတ်ထဲမှာဘုံကြီးဆိုတာကြီးကအေးပေါ့လေအကုန်ပေါ့လေအဲ့လိုကြီးတွေဖြစ်ကုန်တာတကယ်ကျတော့တို့ဘာသာနဲ့သူများဘာသာနဲ့မတူဘူးနော်ဟုတ်လားသူများဘာသာကျတော့ဘလောက်လေးစားတယ်လေကြည်စမ်းတို့ဘာသာကျတော့ကလေးအငုံမတက်ရင်ဘုံကြီးနဲ့ခြောက်တာကဲတော်တော်ဆိုးတာမလုံးကြနဲ့ဟိုဘလို့ခေါ်မလဲကိုကသာပေါ့ပေါ့တန်တန်ကိုကသာပေါ့ပေါ့တန်တန်ပြောလိုက်ပြီမဲ့လို့ဘလောက်အပြစ်ကြီးတယ်လဲကြည့်ကိုသားသမီးကိုငယ်ကလေးကဖုန်ကြီးနဲ့ခြောက်လိုက်ပြီးယဟန်တန်ခါနာမကတ်ဘူးတကယ်တမ်းပြောရင်တို့ပေါ်လေတို့မနေ့ကလည်းတို့တကတို့ကပီးရလဲမနေ့ကသူ့အကြောင်းပြောပြခဲ့ပါတယ်သူစပြီးတော့ဒုနာကတ်တုံးကတို့ကပြောင်းမဲမိတယ်တို့ဟိုငွေကြီးတက်နိုင်တဲ့လူတွေဆိုတော့ငါအဲ့လိုမျိုးပြောင်းမိတယ်မင်းကလို့အမျိုးသားမှာပဲဇနီးမောင်းတာမင်းကငါဘာလို့လာပြီးတော့ကတ်တာတုံးလို့ဒီလိုပဲမိတယ်အဲ့တော့ကဖုံမုံနဲ့ဖုံမုံကိုကြီးညိုလို့ပါတဲ့ဒီလိုကြီးညိုရုံနဲ့တော့ငါစီမလာနဲ့လို့ဟုတ်ပါဦးဗျာတဲ့တပည့်တော်ဘဝမှာဆရာမရှိခဲ့ပါဘူးတဲ့တပည့်တော်ကကိုထူးကိုချုံနဲ့ကြိုးစားလာလို့စီးပွားရေးအောင်မြင်တယ်ဒါပေမဲ့တကယ်တမ်းကျတော့အသိဉာဏ်မှာဆရာမရှိတော့ဘလို့မှအဆင်မပြေပါဘူးတဲ့ဖုံမုံကိုဆရာအနေနဲ့အားကိုးခြင်းလို့ကတ်တာပါတဲ့တို့ကအဲ့လိုမျိုးဟိုဖုန်ကြီးဆိုတာကဆုံးမတက်တဲ့လောက်ဆုံးမမှာပဲလေမိမိတို့ခံယူနိုင်တဲ့လောက်ခံယူတခြားလူဖို့တန်းဖို့ဗာဖုန်ကြီးကိုခိုင်းဖို့နိုင်ဖို့ဆိုရင်တော့ဒုနာကတ်ကိုမကတ်နဲ့လို့ဖုန်ကြီးကဘာပဲတက်နိုင်တာလဲဆိုတော့စားတဲ့ပေတဲ့ကရှိတဲ့အတိုင်းပြန်ပြီးတော့ဘာလုပ်ပေးနိုင်တာလဲဆုံးမပေးနိုင်တာပဲအကုသိုလ်မဖြစ်အောင်အကုသိုလ်ကိုရှောင်အောင်အကုသိုလ်ကိုရှက်အောင်အကုသိုလ်ကိုကြောက်အောင်ဒုစရိုက်ကိုရှက်အောင်ဒုစရိုက်ကိုကြောက်အောင်ဒီလိုပဲတို့ကဟောပေးပြောပေးနိုင်တာပဲဒါပေမဲ့လို့အဲ့လိုမျိုးလူတွေကနဲတယ်အမနဲ့ကလည်းသူဆရာတင်ရင်လို့ဆိုတဲ့သဘောမျိုးနဲ့သူချင်းကတည်းကတနည်းတော့ပဲရှိပါသေးတယ်။နောက်ပြီးတော့တကယ်တွက်ကြည့်ရင်ဒီလူတွေကိုဟာကိုမေးကြည့်။အမေးအဖေးတွေအသက်အရွယ်ကြီးလို့သေသွားလို့တော့လည်းကောင်း။အသက်အရွယ်ကြီးလို့ရှိနေပြန်တော့လည်းပဲကိုကတိုင်မေမောတိုင်မေပဲမရတော့လို့တော့လည်းကောင်း။ဒါမှမဟုတ်လို့ရှိရင်နှစ်ပေါက်အစိတ်30လောက် generation တစ်ခုပြောင်းသွားရင်အဲ့ဒီမှာတယောက်နဲ့တယောက်အမြင်ချင်းကမတူနိုင်လို့တော့လည်းကောင်း။မိမိတို့မှာအရေးအကြောင်းလူမှုရေးစီးပွားရေးကြီးပွားရေးပြဿနာအဆင်မပြေတာရှိလာရင်တိုင်မင်မို့ရလူတော်တော်ရှာရခက်တယ်ဒီလူတွေကိုယ်တိုင်အသိပဲဟုတ်တယ်မို့လားဘယ်မှလဲတိုင်မင်မို့ဘယ်မှလဲနှိမ့်လမ်းမှနဲ့ပြောဖို့နှိမ့်လမ်းမှဆိုတာအကုသိုလ်မဖြစ်ကုသိုလ်ဖြစ်အောင်ပါဟုတ်တယ်မို့လားအဲ့လိုပြောမဲ့ပုံကူမျိုးကတော်တော်ရှာတယ်တို့နဲ့များသောအားဖြင့်တွေ့တဲ့တက္ကသိုလ်မှတွေတို့နဲ့နေဆက်တဲ့ပုံကူတွေကြတော့ဘာပဲများလဲတပည့်တော်တို့မှဆရာမရှိလို့ပါတပည့်တော်တို့ကအကုသိုလ်နေပြီးတော့ကုသိုလ်များအောင်လို့ဆုံးမမဲ့ပုံကူမရှိလို့ပါလို့အဲ့လိုချီးကပ်ကြတာပဲများတယ်ဒုလည်းပဲအဲ့လိုမျိုးကိုပဲနှစ်သက်တယ်ဘုရားရှင်ကိုတော်မြတ်ကြီးကလည်းပဲလူနဲ့ပြမတတ္တဝါတွေကိုကောင်းစေခြင်းလို့ပွင့်လာတယ်မကောင်းမဖြစ်အကောင်းဖြစ်အောင်ဆုံးမဖို့ပဲပွင့်လာတယ်ဒါကြောင့်မို့ခေါ်စောစောကပြောတယ်လို့မျိုးသားသမီးတွေကိုဖုန်ကြီးတွေနဲ့ခြောက်ကိုမခြောက်နဲ့ဟုတ်လားဒီလိုဒီကြပြလေးတော့ကြားဘူးမှာပေါ့လေဟုတ်တယ်မလားဒါပေမဲ့အဲ့လိုညံနေပေါ်ဘူးသလားဟုတ်တယ်အဲ့လိုတွေးဘူးသလားတို့အဲ့ဒါလေးကိုပေါ်ကလေးကဟိုးသင်္ကန်းဆောက်ဟုတ်ကလေးကလေရင်ထဲမှာတော်တော်နင်းနေနာနာဖြစ်သွားတယ်တော်တော်စိတ်ထဲမှာမခံမရနိုင်ဖြစ်သွားတယ်ဒါပြောဖို့မှာတဲ့ဘာလို့ဖြစ်ဖြစ်ဒီဟုတ်တယ်မလားဟိုလူကြီးတွေလည်းဒါတို့သတိမထားမိလို့နေမှာပေါ့ဒါတွေကိုအเจ้าမှသင်ပေးနေတယ်လို့ပြောတယ်လေဒါပေမဲ့တို့လည်းပြန်ပြောမှာပါပဲတို့လည်းအနည်းဆက်ရှိတဲ့လူတော့ပြောမှာပဲဘလို့ကြောက်စရာကောင်းလဲဖုန်ကြီးအော်လို့ရိုက်လိုက်မယ်ဆိုတဲ့ပုံစံဟာငယ်ကလေးကပုံသွင်းသွားပြီတဘောပေါက်လားမသိဘူးအဲ့လိုမျိုးပဲဒူးစတိုက်ကိုရှောင်နေရှောင်မို့ရအတွက်ဒူးစတိုက်ကိုရှက်ဖို့ဒူးစတိုက်ကိုကြောက်ဖို့ဆိုတာအဆိုးဆုံးဒူးစတိုက်ကအဝိဇ္ဇာမောဟအဝိဇ္ဇာမောဟကြောင့်ဒူးစတိုက်တွေဖြစ်တာအဆိုးဆုံးဒုစရိုက်ကအဝိဇ္ဇာမောဟမောအဆိုးဆုံးဒုစရိုက်ဖြစ်ကြောင်းကပါလေအဝိဇ္ဇာမောဟမောဟကြောင့်လောဘတွေကြီးတယ်မောဟကြောင့်ဒေါသတွေကြီးတယ်မောဟကြောင့်မာနတွေကြီးတယ်အကုန်လုံးပါတယ်အဲ့တော့ဆိုးဆုံးကပြောတဲ့လင်္ကာလေးတစ်ခုကိုပဲကြပြားလေးတစ်ခုကိုပဲကိုဟတ်ကိုငယ်တုန်းကအဟုတ်ကလေးတွေကိုဆူတိုင်းရင်ပြီးရောဆိုမသိငယ်ဘူးလားသိငယ်လားဘုန်းကြီးဆိုတာလည်းသူတို့နားလဲပါတယ်ကလေးတွေဘုန်းကြီးဆိုတာလည်းသူတို့နားလဲတယ်ဘုန်းကြီးအော့လို့စိတ်နှလုံးနာပြီးတော့မကြိုက်လို့ရိုက်လိုက်မယ်ဆိုတာနဲ့သူတို့နားလေတယ်ငယ်ကလေးကစိတ်ထားဖြူစင်တဲ့ကလေးတွေရဲ့မှတ်အားထဲမှာအဲ့ဒီပုံကြီးတွေးပေးလိုက်ကလေးကအဲ့ဒီသားသမီးဘယ်တော့မှမလိမ်တော့မလိမ်မာတော့ဘူးမှတ်ဟုတ်လားတကယ်ပြောလို့ရှိရင်လည်းပဲသူတို့စိတ်ထဲမှာယဟန်တန်ဃာတွေကိုကြီးညိုတတ်တဲ့ဓာတ်တွေပါဖြစ်သွားတယ်ပြက်သွားပြီမရှိတော့ဘူးဘလို့ကြောက်เสียကောင်းနဲ့ခေါကကိုပေါ့ပေါ့ပြောတာဒါကြောင့်မို့အာသေဝနာစဘာလာနံလူမိုက်မပေါင်းနဲ့ပြောတာမဟုတ်ဘူးနတ်မိုက်မပေါင်းနဲ့ပြောတာမဟုတ်ဘူးအကုသိုလ်ဒုစရိုက်နဲ့မပေါင်းနဲ့အကုသိုလ်ဒုစရိုက်အကုသိုလ်ကံနဲ့မပေါင်းနဲ့အကုသိုလ်ဒုစရိုက်နဲ့မပေါင်းနဲ့အကုသိုလ်စိတ်နဲ့မပေါင်းနဲ့နောက်ဆုံးကုန်ကုန်ပြောမယ်ကိုအလုတ်လုတ်တော့မယ်ဆိုရင်မတိဘဲနဲ့မလုတ်နဲ့မတိဘဲနဲ့မပြောနဲ့မတိဘဲနဲ့မကြံနဲ့မတိဘဲနဲ့လုတ်ရတာကိုအဟုတ်ကျင်တတ်နေရင်အဲ့ဒီအကုသိုလ်ကိုမရှက်ဘူးလို့ခေါ်ပါတယ်
မတိပဲနဲ့ပြောနေရတာကိုကျေနပ်နေရင်အကုသိုလ်ကိုမလန့်ဘူးလို့ခေါ်ပါတယ်မဆက်ဘူးလို့ခေါ်ပါတယ်ဟိရိဩဒ္ဓပကိုပို့ဖို့မတွက်နဲ့ဟောဒီဟိရိဩဒ္ဓပတရားနှလုံးသားကျင့်လို့ရှိရင်နိဗ္ဗာန်ရောက်တယ်လောကမှာကလောကမှာစောင့်ရှောက်တဲ့တရားလောကလူသားတွေသိတဲ့ခိရိကတတ္တဥဒ္ဒပကတတ္တအရှက်အလတ်ကတတ္တလူတွေသိတဲ့အတိဘေကတစ်မျိုးဘုရားရှင်ကိုတော်မြတ်ကြီးသိစေချင်တာကအဲ့ဒီဒေဝဓမ္မတရားအဲ့ဒီလောကမှာကလားတရားပြီးနောက်ဆုံးမိမိကိုယ်တိုင်မောဟဖြစ်ဖို့ရပါဖြစ်ရမှာလဲရှက်ကိရိတာဖြစ်ဖို့ရပါလောကမှာလဲရှက်အဲ့ဒီလောဘဒေါသမောဟမာနဒိဋ္ဌိအစရှိတဲ့ကိရိတာဖြစ်ဖို့ရကိုကရှက်ပြီဆိုမှတော့အကုသိုလ်စိတ်ဖြစ်အောင်မလားအကုသိုလ်ကံတွေလောအောင်မလားဒုစရိုက်တွေလာအောင်မလားမလာတော့ဘူးတဲ့အဲ့ဒါလိုမျိုးကိုဖြစ်စေချင်တာဟုတ်လားဒီတိုင်းတမန်ပြောလိုက်ရင်တော့ရတာပေါ့ဟေးဟီရီနဲ့ဩဒ္ဒပါဟေးအကုသိုလ်ဆိုတာကအကုသိုလ်ဒုစရိုက်တွေကရှက်တာကဟီရီလမ်းလာတာပါလေဩဒ္ဒပါစာတွေကဘယ်လိုပြောလဲဆိုတော့ဒါဟိုမောင်လူနမလို့ပြောမှာပေါ့လေစာတွေရှိတဲ့အတိုင်းကြော့ဟိုဘယ်လိုခေါ်မလဲဟိုအရွယ်ရောက်တဲ့မိန်းကလေးတယောက်ရှိတယ်ဆိုပါဆိုအသက်20 30အတွင်းပေါ့လေအဲ20ကျော်20ဝန်းကျင်အရွယ်အကိုတွေအမတွေမိသားစုနဲ့နေတဲ့ပုံကိုယ်တွေဟာတမျိုးတမျိုးမဟုတ်တရုတ်စိတ်ကူးဖို့မဟုတ်တရုတ်ပြောဖို့မဟုတ်တရုတ်သွားဖို့ကိုသူ့ဘာဖြစ်နေလဲရှက်တယ်။ဘာဖြစ်လို့လဲဆိုညီကိုမောင်နှမတွေမိသားစုတွေကစောင့်ရှောက်ထားလို့ဒါကိုဘာလို့ခေါ်လဲသီရိလို့ခေါ်တယ်။အိုစာတဲ့ကအတိုင်းပြောရင်ဟိုသူများစီမှာအခချင်းဝေးယူပြီးတော့ပျော်ပါပေးတဲ့ဟိုမိန်းကလေးတွေကြတော့တဦးစီကပတ်ဆံယူပြီးရင်တဦးကိုဖောက်ပြီးတော့ဗာလဲမသွားဘူး။အဲ့ဒါကဘာဖြစ်တာလဲဆိုရင်လန့်တာ။အဲ့ဒါလိုမျိုးရှက်တန်နဲ့လန့်တာနဲ့ကဘယ်နှမျိုးကွာတယ်လဲဆိုရင်နှစ်မျိုးကွာတယ်။တနည်းပြောပါဆိုရင်ဟီရိနဲ့ဩဒ္ဓပကိုနားလည်အောင်ပြောရင်အကုသိုလ်ဒုစရိုက်တွေကိုအကြောင်းပြုပြီးတော့မလောက်တာဒီဗာလဲရှက်တာ။သူများကိုအကြောင်းပြုပြီးတော့မလောက်တာဒီပါလေလန့်တာသဘောပေါက်လားမသိဘူးကိုအကြောင်းပြုပြီးမလောက်တာဒီပါလေရှက်တာကာယကံမကောင်းမှုတွေမလုပ်ဘူးကာယဝစီကံမကောင်းမှုတွေမပြောဘူးမနောကံမကောင်းမှုတွေမကြံဘူးဒါပေမဲ့ကိုအမျိုးကိုဂုံကိုသိခါကိုမိသားစုပေါ်မူတည်ပြီးတော့မလောက်တာလေမလောက်တာကဟိရိရှက်တာပေါ့လေအခုတို့ဒုစရိုက်မလောက်တာချင်းတူတူပါပဲဓမ္မမဟုတ်ရင်ပတ်ဝန်းကျင်ကိုမတပါမိမိတခြားပုဂ္ဂိုလ်တွေတခြားပုဂ္ဂိုလ်တွေကိုငဲ့ပြီးတော့အဖေကိုငဲ့ပြီးတော့အမေကိုငဲ့ပြီးတော့အဆွေမျိုးသားချင်းကိုငဲ့ပြီးတော့ဘသူမျက်နှာမပြည့်အောင်ဟေ့ဆိုတာအဲ့ဒါပါနဲ့ဩဒ္ဒပသဘောပေါက်လားမသိဘူးအဲ့ဒီနှစ်မျိုးလုံးဟာလောကသစ္စာသမုဒိသစ္စာအနေနဲ့မလုပ်ရမှာလဲနားကိုလေသဘောလိုက်ကိုလိုက်နာရမေးတဲ့မိမိကြောင့်လည်းပဲမဟုတ်တာမလုပ်နဲ့ပတ်ဝန်းကျင်ကိုအကြောင်းပြုပြီးတော့လည်းမဟုတ်တာမလုပ်နဲ့အဲ့ဒါဟိရိဩဒ္ဒပလို့ခေါ်တယ်တဲ့အဲ့ဒီကမှတဆင့်ကိုယ်စိတ်ကလေးကိုရှက်စရာကောင်းတဲ့ဓာတ်မျိုးအဖြစ်မခံနဲ့ကိုယ်စိတ်ကလေးကိုလန့်စရာကောင်းတဲ့ဓာတ်မျိုးအဖြစ်မခံနဲ့ဒူးစရိုက်ရုပ်လောက်ထားတဲ့ပုံကိုယ်တွေဟာတဲ့အဲ့လိုရှိရင်အေးအေးဆေးဆေးမအိပ်ရဘူးတဲ့။ဘာဖြစ်နေလဲ?လန့်နေတာပေါ့။ပဇာတတ်ဆိုကြာဘူးမှာမ။သူ့ဖေကိုဘာလောက်ထားလဲ။တန့်ထားတာ။ညာညာအဲ့လိုရှိရင်တဲ့လန့်နဲ့လန့်အချက်တရတပြိုင်နဲ့သူ့ခန္ဓာကိုယ်ကိုထိုးတယ်လို့မျိုးတဲ့အိပ်ပြောမဲ့ကြာလိုက်လန့်လို့လိုက်အိပ်ပြောမယ်ကြံလိုက်လန့်လို့လိုက်ဘာလို့လဲအဖေကိုတတ်စီဆိုတဲ့အမိန့်ထုတ်ခဲ့တာကိုအဲ့တလိုမျိုးကိုဖြစ်ခဲ့တာအဲ့ဒါဘာလို့လဲလို့လန့်နေတာလန့်နေတယ်ဆိုတာကအခုမှလန့်တာလားလို့အခုဘာလို့လန့်တာလဲဆိုရင်အရင်တော့အကုသို့လုံမယ်ဆိုတော့ကဒူးစတိုက်လုံမယ်ဆိုတော့ကသူဘာလို့လဲမလန့်ခဲ့လို့အကုသို့ကိုမလန့်ခဲ့ရင်နဲ့မိမိစိတ်ဟာနောင်တထိတ်တလန့်မှနေရတယ်တဲ့အကုသို့ဒူးစတိုက်ကိုမရှက်ခဲ့ရင်မိမိစိတ်ဟာနောင်ကြတော့ဗာလဲအရှက်တကွဲဖြစ်ရတယ်တဲ့ဒါအရေးကြီးတယ်နော်အကုသို့ဒုစရိုက်လောက်ရပြောရကြံရမှာကိုမလန့်ခဲ့ရင်နောင်ပါဖြစ်လေတထိတ်တလန့်မှဖြစ်နေရတယ်လေအကုသို့ဒုစရိုက်တွေကိုလောက်ရမှာပြောရမှာစဉ်းစားကြံစီရမှာကိုမရှက်တဲ့ပုဂ္ဂိုလ်ကနောင်ပါလေအရှက်တကွဲအကျိုးနဲ့ဖြစ်ရတတ်တယ်တဲ့ဒါကြောင့်မို့ခိရိဩဒ္ဓပတရားဟာလောကကိုစောင့်ရှောက်တဲ့တရားပဓာနာဖြစ်တယ်လို့မိမိကိုယ်ကိုလည်းစောင့်ရှောက်ပါတယ်ပတ်ဝန်းကျင်ကိုလည်းစောင့်ရှောက်ပါတယ်တကယ်ကြင့်ကြည့်ရင်နိဗ္ဗာန်တိုက်ပြီးပါလို့လေရတယ်တဲ့ခွေကုံသွားတာကြာပြီကဲအမြဝေချာစုဤတပြုရဗနာမနေဇာနာတိလာဘာဝနာဟုမြတ်ကောင်းမှုကိုမိဘဆင်ညာညာတက္ကနေယမရာဇာအိနာတက္ကစာစွာဥတ္တံပုံပေါင်းစတိဖြစ်ဖြစ်သမျဘတ္တဝါအနန္တတို့အားရကြပါစေအမြဝေဤသောကုတ္တလမြတ်ပုံညာကို
အမြာရာ၍ချမ်းသာကြသည်ဖြစ်ကြပါစေကုန်တော်အမြာယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအမြာယူတော်မူကြပါကုန်တော်သာဓုသာဓုသာဓုအမြာယူတော်မူကြပါကုန်တော်သာဓုသာဓုသာဓု